Okay, recording လည်းဖွင့်လိုက်ပြီဆိုရင်တော့အကုန်လုံးအဆင်ပြေပြီလို့ထင်ပါတယ်။အချိန်မီရောက်ပြီလေအလုံးကျေးဇူးအများကြီးတင်ပါတယ်။ Microphone လေးတော့ပိတ်ထားပြီပါเนาะမေကုံမမေးနေဘူးဆိုရင်အပြင်ကအတန်ကြီးဝင်มาဆိုလို့ပါ။ဒီနေ့ကကျွန်တော်3ရက်မြောက်နေ့ဖြစ်သွားပြီ။ဒီနေ့မှာကျွန်တော် B2B အကြောင်းပြောမယ်။ပြီးရင်4ရက်မြောက်နေ့မှာတော့ကျွန်တော်စဉ်းစားထားတာTrade Spot Trading Spot ရဲ့ Function အကြောင်းပြောမယ်။ပြီးလို့ရှိရင် Binance အကြောင်းငါရဲ့မြောင်းနေမှာဒါမှမဟုတ်လေလေးရဲ့မြောင်းနေမှာအချိန်ရလေးရဲ့မြောင်းနေပေါ့နော်အဲ့နေဆွေးနွေးကြပါမယ်နောက်ပိုင်း future trading တွေပါရောအခြေအနေကြည့်ပြီးတော့အဲ့ဘက်သွားဖို့စဉ်းစားထားပါတယ်နောက်ပြီးတော့ DeFi အကြောင်းကိုလည်းကိုမားစနဲ့ကျွန်တော်တစ်ချက်တိုင်ပင်နေတယ်ဆိုတော့သူအကယ်၍အဲ့မှာနော်ဟို topic တွေ season ပြီးသွားရင်တော့ဘယ်ဟာတွေအကြောင်းကိုဆွေးနွေးမယ်ဆိုတာအချိန်နာနေတော့ကျွန်တော်ကြေညာပေးပါမယ်အဲ့ဒါဆိုတော့ဒီနေ့ B2B အကြောင်းလေးဆက်လိုက်အောင်ပေါ့နော်။မိုက်ခရိုဖုန်းလေးမြူထားပေးပါဦးနော်။ကျွန်တော်မြူပေးရမလား။ Okay. ကျွန်တော်မြူလိုက်ပါမယ်နော်။ Okay. ဆိုတော့ဒီမှာ B2B မှာနော်ကျွန်ဘယ်လိုဝယ်ရမလဲဆိုတာလေးဒီနေ့ပြောပါမယ်။ဘယ်လိုဝယ်ရမလဲဆိုတော့နော် P2P ဆိုတာကို home page ကနေတောလို့ရတယ်ထုံးစံတယ်ဒီမှာဒီဟာလေးနှိပ်လို့ရတယ်နော်ဒီထွက်လာတဲ့ဟာကတော့ကျွန်တော် mall တွေကနေတွားထားတာနော်အဲ့လိုဆိုရင်သူ့မှာဝယ်ချင်နေဆိုလို့ရှိရင်တော့ဘာမှလုပ်ရှာမလို့ဒါရောင်းချင်နေဆိုရင်တော့ဒီ funding wallet ထဲမှာနော်ငါကတော့ P2P လို့ P2P wallet လို့ခေါ်တယ်အဲ့တော့ကိုကလုံးဝဟိုနော်ဟို Binance Boy version လောက် app က Boy version လောက်ဖြစ်နေကိုရှိမှာ P2P wallet ဆိုပြီးတော့ပေါ်နေလိမ့်မယ်ဒါပေမဲ့တော့မရအောင် funding wallet ဖြစ်သွားပြီနော်အဲ့တော့application update မလုပ်ရသေးရင်လုပ်ပါဘောเนาะ P2P wallet လို့ပေါ်နေသေးရင်အဲတုံးလို့မရတော့ဘူး funding wallet ဖြစ်သွားပြီအခုနောက်ပိုင်းအဲ funding wallet နဲ့ပဲအလုပ်လုပ်တယ်အဲ funding wallet အောက်မှာလည်း P2P ဆိုပြီးရှိတယ်ဘယ်ကနေပဲသွားပါဒီ P2P တွေကိုရောက်ပြီဆိုရင်စမြင်ရမယ့်ပုံစံတော့ဒီလိုပုံစံမနေ့ကလည်းကျွန်တော်ဒီအကြောင်းကိုပြောခဲ့ရပါတော့ဘာမှဘာတွေရှားရမလဲဆိုတာဆိုတော့မြန်မာပြည်တော်ကတော့ဒီမှာ MMK ဖြစ်ရမယ်တော်တော်များများအဲ့ဒါကို miss ဖြစ်တယ်ဘောเนาะ MMK မဟုတ်ရင်မြန်မာနဲ့ဝယ်လို့ရတဲ့ဟာမတွေ့ဘူးဒါမှ MMK မဟုတ်လို့ပါပြီးရင် USDT ကတော့ဒါဟိုအဖြစ်ဆုံးပေါ့နော် POSD ကတော့တိတ်မကြခင်ကျွန်တော် market ထဲကနေထွက်သွားတော့မှထင်ပါတယ်အခုနောက်ဆုံးရ update အရာဆိုရင်တော့အဲ့ဒါလေးကိုလည်းနောက်ဒီသင်ခန်းစာပြီးသွားရင် update လေးတစ်ချက်လောက်ပြောကြအောင်ပါအဲ့တော့ဒီမှာ MMK ရွေးပြီးသားကြီးဆိုတော့ filter ကိုတုံးမလားမတုံးဘူးလားဆိုတော့ကျွန်တော်တော့တကားမှမတုံးအမှန်တိုင်းပြောရင် filter ကိုတုံးလို့ရတယ်တုံးချင်းနော် filter မှာဘာကြီး filter လုပ်လို့ရလဲဆိုတော့မြန်မာဆိုတော့မြန်မာပဲ country ကတော့ရွေးမှာပေါ့နော် payment method တွေကိုအဓိကတုံးလို့ရတယ်မကွာ special transfer လာဒါမဟုတ်ရင် wave လာ kbz ပေးလာကျွန်တော်ကတော့ဘာလို့ကြည့်လဲဆိုတော့ဒီမှာဒီကနေစပြီးတော့ကြည့်လိုက်တာပဲဘာဖြစ်လို့လဲဆိုတော့ထိတ်ဆုံးမှရှိရလို့အမြဲတမ်းဈေးအတန်ဆုံးလို့ပေါ့နော်ကိုဝယ်မယ်ဆိုရင်ဈေးအနည်းဆုံးတော့ထိတ်ဆုံးမှအမြဲရှိတယ်ကိုကတခုပဲ check ဆရာလို့တာအဲ့ဒီဈေးအနည်းဆုံးရောင်းနေတဲ့လူရဲ့ဒီ specification တွေကကိုနဲ့ kait ရလားဆိုတော့ပဲ check ဆရာလို့တာကျွန်တော်ပြောနေတာဘာတွေလဲဆိုတော့ဒီအောက်ကဟာတွေနော်ဒီအောက်ကcash deposit to bank ကိုလုံးနိုင်လားเนาะဘိုင်းဆွဲခလုတ်ကလေးကိုနှိပ်ပြီးသွားရင် terms and condition တွေပါမြင်ရတယ်ဥပမာ cash deposit to bank ဆိုတာဒါဘာကိုပြောရလဲဆိုတော့ဒါကဘောလीအဲ special account ပြောတာဆိုတော့ special account မှာလည်းမျိုးစုံရှိရเนาะ yuma special account လား kbiz special account လားစသည်ဖြင့်ပေါ့เนาะဆိုတော့အဲ့ဒါကြီးရှိတာဖြစ်တဲ့တော့ကိုနဲ့ကိုင်းမကိုက်ဆိုတာဒီဘိုင်းဆွဲခလုတ်ကလေးကိုနှိပ်ဒီဘိုင်းဆွဲခလုတ်နှိပ်တယ်တန်းဝယ်တာမဟုတ်သေးဘူးဖတ်လို့ရတယ်ခဏနေလေကျွန်တော်ပြပါမယ်နောက်တစ်ခုစေရတာဒီလူမှရှိရပတ်စံတာကိုဝယ်ဖို့အကုန်လောက်ရလားဗောဒီ12000ဆိုတော့ဒါလူတော်များများအတွက်လောက်မယ်လို့ထင်တယ်ဒါပေမဲ့1200ကတော့လူတိုင်းအတွက်လောက်ချင်မှလောက်ဟိုကကို2000ဝယ်ချင်တယ်လည်းဖြစ်ရင်ဖြစ်မယ်အဲဆိုတော့ဒီတယောက်ထဲနဲ့မရဘူးဗောဆိုတော့2ယောက်ခွဲဝယ်ရမယ်စသည်ဖြင့်ဗောနောက်โอเคကိုကနည်းနည်းဝယ်ချင်တဲ့လူဆိုရင်ဒီဟာကိုကြည့်ရမယ်ဒီမှာဘလောက်ခုရဆို5000မျိုးပဲဝယ်လေကို2000မျိုးဝယ်ချင်ဒီလူကအဆင်မပြေဘူးဒီလူလည်းအဆင်မပြေဘူးအဲဆိုကိုကဆက်ပြီးတော့အောက်ကိုရှာမယ်စသည်ဖြင့်ဗောအဲကိုမှကိုဝယ်မဲ့အချက်အလက်နဲ့ kait လားဆိုတော့ဒီတိုင်းလိုက်ကြည့်လိုက်တာကိုတို့ကပိုးလွယ်တယ်ဘာဖြစ်လို့ဆိုတော့ဥမာကိုကထားပါတော့2သိန်းဘိုးဝင်မစဉ်းစားထားတယ်เนาะဒီအောက်ကိုဆင်းလိုက်တော့လေဈေးတွေကများသွားတယ်ပေါ့နော်ဒီအခုဒီ current ဈေးနဲ့ကြည့်မယ်ဆိုတော့ဒီအောက်ကလူတွေက2100တောင်းတဲ့လူတွေရှိမယ်2200တောင်းတဲ့လူတွေရှိမယ်အော်ဒါဆိုတော့ငါ2သိန်းခွဲဘိုးဝယ်လိုက်ရင်တော့ဒီ2065နဲ့အဆင်ပြေနိုင်တယ်စသည်ဖြင့်ပေါ့ဒီလို filter သုံးလိုက်မယ်ဆိုတော့ဒီလိုမျိုးတစ်ချက်ချင်းစီစစ်လို့မရတော့သူကကိုနဲ့ kait တာပဲတန်းပြပေးရပါเนาะဆိုတော့အဲ့လိုမျိုးကိုက flexible နည်းနည်းဖြစ်တယ်ဆိုရင်တော့ဒီလိုမျိုးတစ်ခုချင်းစီကြည့်သွားတာပိုကောင်းတယ်ဘယ်တန်းနိုင်ဆုံးဈေးအနည်းဆုံးဘယ်လောက်ရမလဲပေါ့နော်အဲ့လိုမျိုးစစ်သွားလို့ရတယ် Okay အဲ့တော့ဒီဘိုင်းဆိုတာကိုနှိပ်လိုက်ရင်နော်ဒီမပိုင်းဆွဲဒီတယောက်ယောက်တွေ့ပါဘူးနော်ကိုက်တဲ့လူတယောက်တွေ့ပြီးတော့ဘိုင်းဆိုတာကိုနှိပ်လိုက်ရင်ဘာတွေ့လဲဆိုတာလေးပြပေးမယ်
ဆိုဘိုင်းဆိုနေလိုက်ဒီမှာတည်းပို့ပြီးဒီသေးကြတဲ့ဟာပြန်ထွက်လာပြီအဲ့မှာကိုကပတ်စံ fiat ဆိုတာဒါမြန်မာငွေဘယ်လောက်ဝယ်ဖိုးဝယ်မလဲဒါမှမဟုတ်လေကိုက crypto ဘယ်လောက်ဖိုးဝယ်မလဲကောင်းတာကတော့အကြံပေးကျွန်တော်တော့မြန်မာငွေနဲ့ဝယ်တာပိုကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးကြီးဖြစ်လာမှာဆိုတော့เนาะမြန်မာငွေပြား28ပြားတော့83ချက်တော့ဘန်ထရန်စပါလို့လို့ရှိရင်အဲ့ဒါကြီးရုပ်ဆိုးတာပေါ့เนาะဘာမှန်းလည်းမသိဘူးအ69 sorry ပါဖုန်းလား okay အဲ့တော့69293583ဆိုတာကြီးလွှဲရတာဘန်မှာတော့ရုပ်ဆိုးတယ်အဲ့တော့အာဥမာ6,900,2000အာ69,200စသည်ဖြင့်ပေါ့เนาะအဲ့လိုဝယ်တာတော့အစင်ပိုပြေတာပေါ့ဘန်မှာဆိုရင်အာကိုဝယ်တဲ့ crypto ကိုပဲဓာတ်သမားနဲ့ယူလိုက်တာပိုကောင်းတယ်လို့ကျွန်တော်ထင်တယ်တမန်တာတော့ကတအားကြီးဟိုဟောဖြစ်တဲ့ကိစ္စတော့မဟုတ်ပါဘူးအရေးကြီးတဲ့ကိစ္စတော့မဟုတ်ဘူးเนาะပို့အစင်ပြာလေးကို့အကြိုက်ပေါ့ဟာဒီဟာအရင်အရေးကြီးရယ်ပေးမဝင်တော့15မိနစ်အတွင်းမှာငွေလွှဲရမယ်ပြီးရင် nickname ကအရေးမကြီးဘူးเนาะဒီ nickname ကအရေးမကြီးဘူးခဏနေပေါ်လိုက် name တစ်ခုပြမယ်အဲ့ဒါအရင်အရေးကြီးတယ်ဒီ nickname ကကြိုက်တာပေးလို့ရတယ်ဒီမှာဆိုရင် KBZCB ရိုးမှာဆိုပြီးပေးထားတယ်ဒီမှာကြိုက်တာပေးလို့ရတယ်ဘာမှမဖြစ်ဘူးpayment method ကတော့ဒီမှာ transfer with specific bank နဲ့ cash deposit လို့ပြောထားတယ်။ဒီ screenshot ရိုက်တော့ screenshot ရိုက်ရလို့အောက်ကိုဆက်ပြီး scroll မလုပ်ထားဘူး။အောက်မှာ terms and condition tab ရှိသေးတယ်။သူဘာ bank ကိုလက်ခံနေဆိုတာ။များသောဖြင့်မြန်မာကဒီ ads တွေအကုန်လုံးမှာပါတယ်။ဥပမာထားပါတော့ bank ဆိုရင်ဒါ KBZ လား။နော်ဒါမှမဟုတ် AYA လားစသည်ဖြင့်ပေါ့နော်။သူဘာ bank နဲ့လက်ခံနေဆိုတာကိုအားလုံးကထည့်ရေးထားတယ်။အဲ့ဒါကိုကြည့်ပြအောင်ကြည့်ပါမဟုတ်ရင်တချို့တွေ group တဲမှာပြောတာရှိတယ်ပေါ့နော်။အော်ဒီမှာဝယ်လိုက်တာညာဝယ်တော့ကိုက KBZ နဲ့ပြီးတော့အဲ့လိုက AY ပဲလက်ခံတာဘလို့ဆက်ရမလဲ။ဒီနေရာမှာဆက်ရမှာပေါ့နော်။ဒီအောက်လေးမှာ scroll လုပ်လိုက်ရုံပဲ။ Okay အဆင်ပြေတယ်။ဆိုရင်ဒီ buy cloud ကိုနှိပ်ပြီပေါ့နော်။ buy cloud ကိုနှိပ်ပြီဆိုရင်နောက်ပိုင်းပေါ်လာတဲ့ဟာတွေအရင်အရင်ကြည့်တဲ့ဟာတွေပေါ်လာပြီ။အဲ့ဒါတော့ဘာလဲဆိုတော့ဒီအချိန်ဆိုတော့ဒီအချိန်ပေးထားတဲ့15မိနစ်အတွင်းမှာသူ့ကိုငွေလွှဲပြီးအောင်လုပ်ရမယ်။ပြဿနာကဘယ်အချိန်မှာအဓိကတက်လဲဆိုတော့ကိုကအစပိုင်းမှာငွေလွှဲ error တစ်ခုတက်လို့ဒါမှမဟုတ်လေ internet ကနှေးလို့ပတ်စံလွှဲလို့မရအောင်15မိနစ်ပြည့်ဖို့10မိနစ်အလိုကြာငွေလွှဲလိုက်နိုင်တယ်။ငွေလဲလွှဲလဲပြီးလဲပြီးတော့ဒီအချိန်ပြည့်သွားတော့ဒီ order ကြီးက cancel ဖြစ်သွား auto နော် auto cancel ဖြစ်သွား။ကိုဒီ cancel ကိုနှိပ်ရှာမလို့ auto ဖြစ်သွား။အဲ့တော့ကိုငွေလွှဲရင်လဲဒီအချိန်ကိုဂယူးဆိုင်ပါ။ internet line မကောင်းဘာညာဆိုလဲဒီမှာ5မိနစ်လောက်ခြံထားပါဘောနော်။အဲ့တော့ပြောချင်တာ5မိနစ်လောက်ခြံရင်တော်တော်အနည်းအများနေ။လွှဲပြီးပြီးချင်းဒီခလုတ်ကိုနှိပ်ဖို့လုံးဝမမေ့ပါနဲ့။အရင်အရေးကြီးတဲ့ခလုတ်ပါနော်။ဒီခလုတ်ကိုမနှိပ်ဘူးဆိုရင်ကိုကငွေလွှဲလိုက်တယ်အချိန်ပြည့်သွားတယ်ဒီပတ်စံကို Binance ကအဲဒီပတ်စံမူတာ price ကြီး crypto amount ရောက်ကားလေးဒီရောက်ကားလေးဒီပတ်စံ amount ကို Binance ကကင်ထားမပေးပါဘူးအဲ့ဒီရောင်းတဲ့လူပြန်ပေးလိုက်တာပြန်ပေးလိုက်ပြီနော်သူကြိုက်တယ်လို့ရသွားပြီဘာဖြစ်လို့လဲဆိုတော့ကိုကဒီခလုတ်ကိုမနှိပ်လို့ဒီခလုတ်ကိုအချိန်ပြီးထားတဲ့အချိန်တွေမှာမနှိပ်လို့အဲ့ဒီခလုတ်နှိပ်ခြင်းမနှိပ်ခြင်းကအပြင်မှာငွေလွှဲတာမလွှဲရနဲ့မဆိုင်ဘူးနော်အပြင်မှာငွေလွှဲပြီးရင်နှိပ်ကိုနှိပ်ရမယ်မနှိပ်ရင်ဘိုင်းနက်စာမတိငွေလွှဲလိုက်တယ်ဆိုတော့ပြီးရင်ဘယ်အချိန်နှိပ်ရမလဲဒီပေးထားတဲ့အချိန်အတွင်းမှာနှိပ်ရမယ်โอเคဟုတ်ပြီဒါဆိုရင်ဒါဒီမှာအရေးကြီးတဲ့အချက်တွေတော့တိသွားပြီထင်တယ်เนาะပြီးရင်ပတ်စံကိုအတိအကျလွှဲပါပတ်စံကိုပိုမလွှဲပါနဲ့ပိုလွှဲရင်လည်းပြဿနာကြီးရှုပ်တယ်လူလွှဲရင်လည်းနောက်တစ်ထပ်လွှဲရမှာပေါ့เนาะကိုယ့်ဘက်ကလူကမဟိုကမလုတ်ပေးဘူးပေါ့ release မလုတ်ပေးဘူးပေါ့အဲ့ဒါတော့တိမှာပေါ့เนาะပြီးရင်တခုခုဒီ order number လေးဆိုတာအရေးကြီးပါတယ်တခုခု complaint ကြလို့ရှိရင်ဒီ order number ကိုသုံးရပါတယ်အဲ့တော့ဒါလေးမှာ copy လုပ်လို့ရတဲ့ cloud ကလေးပါတယ်။ဆိုတော့ cloud ကလေးကိုတုံးပြီးတော့ complaint တက်တာတော့ပါလို့လုပ်ပါ။ Okay เนาะဒီမှာဒီ page ကိုဘယ်လိုရောက်လာလဲဆိုတော့ make transfer make payment ဆိုတော့နှိပ်လိုက် sorry ကျွန်တော်ဆက်သွားဒီ cloud ကြီးကိုအရင်အရေးကြီးလို့ပြောနေတာ။ဒီ cloud က final cloud မဟုတ်သေးဘူး။ final cloud ကဒီနားမှာ sorry ပါ final cloud ကဒီဟာ transfer ဆိုရဲဟာ transfer notify seller ဆိုတော့အဲ့ cloud ကဘယ်နေရာမှာမှပေါ်လာလဲဆိုတော့ဒီ make payment ကိုနှိပ်ပြီးတော့မှထပ်ပေါ်လာเนาะအဲ့ဒါလေးကိုပြန်ပြီးတော့ပြောင်းပြီးမှတ်ပေးပါတကယ်အရေးကြီးတဲ့ cloud ကဒီရောက်มาတွေ့တာပါအဲဒီမှာနောက်ထပ်အရေးကြီးတယ်ဆိုရင်ငွေလွှဲတဲ့လူကတော့ကျွန်တော်ထင်တယ်တအားအရေးကြီးတာတော့မဟုတ်ဘူးဒီမှာနာမည်ပေါ်တယ်ဆောစောက nickname နဲ့မဆိုင်တော့ဘူးเนาะဒီမှာပေါ်တဲ့နာမည်ဒီအဲ့ဒီလူ KYC တင်တော့ပေါ်တဲ့နာမည်ဆိုတော့သူငွေလက်ခံတဲ့အကောင့်ကလည်းဒီဟာတော့ဖြစ်တင်တာပေါ့เนาะဒါပေမဲ့ကိုကပတ်စံပေးတာဆိုအလောက်ကြီးပြဿနာမရှိဘူးကိုအကောင့်ကပြဿနာရှိဘာလို့သက်ပါတီပေးမန့်ကများသောအားဖြင့်ပတ်စံပေးတဲ့လူကလောက်တာဆိုတော့ကိုကပေးနေပြီဆိုရင်ဥမာဗျာငွေလက်ခံတဲ့လူကသူ့အကောင့်နဲ့လက်ခံတာမဟုတ်ဘဲနဲ့သူ့တခြားအကောင့်နဲ့လက်ခံတယ်ပေါ့ဒါကြီးပြဿနာပုံပြသက်ပါတီဖြစ်ဖို့အချမ်းသာနည်းတယ်ဒါမဲ့လည်းတူရင်တော့ပိုကောင်းတာပေါ့နော်ဇဒီနီယာမှာတော့
ကျွန်တော်ထင်တယ် allow risk ဟိုရှေ့မှာမတွေ့ဘူးပေါ့နော်ဒီလိုမျိုးကြီးပြဿနာတက်လာတယ်မတွေ့ဘူးသေးဘူးအာတွေ့ဘူးရင်လည်းကျွန်တော် update လုပ်ပေးပါမယ်အဲလောလောဆယ်တော့ဒီဒီလိုဒီနာမည်ကိစ္စကကိုကဝယ်နေတာဆို allow မဟုတ်ဘူးဒါခဏနေရောင်းနေနေရာရောက်ရင်ကျွန်တော်ဘယ်လိုပြဿနာတက်နိုင်လဲဆိုတာလေးကိုအထည့်ပြောပေးမယ်နော်ဆိုတော့ဒီမှာအဲသူ့ရဲ့ bank account number တော့တွေ့လိမ့်မယ်ဆိုတော့ဒါကတော့ Thai ကနေဥပမာယူထားဆိုတော့ဒီမှာ Thai bank နေပါဖြစ်နေဒီမှာတော့ကျွန်တော် KBZ တို့ပေါ့တွေ့မှာပေါ့နော်ပြီးရင်ဒီမှာဒါတွေမပါလိုက်ရပါတယ်အရေးမကြီးပါဘူးနော်ဒီမှာ KBZ တွေ့ရဲ့ account number တွေ့ရဲ့နာမည်တွေ့ရဲ့ဆိုတာလွှဲလို့ရပြီအဲ့တော့ကျွန်တော်အကြံပေးခြင်းနဲ့လုံးတဲ့ method ကတော့ဒီမှာတွေ့တဲ့ဟာကိုမလွှဲပါနဲ့ဘာဖြစ်လို့လဲ okay အချက်နှစ်ချက်ရှိတယ်တစ်ချက်ကအဲ့ဒီအထဲမှာတော့ထည့်ထားတဲ့ဟာကိုအာဆယ်လာကလိုချင်တာဖြစ်ချင်မှာဖြစ်မယ်ဒါပေမဲ့ဒါဆယ်လာအပိုင်းပေါ့နော်သူကသူ update မလုပ်တာဒါအဲ့လောက်အရေးမကြီးဘူးအဲ့ဒီအရေးကြီးတဲ့အချက်ကဘာလဲဆိုတော့အဲ့ဆယ်လာတချို့ပေါ့နော်ဒါကျွန်တော်ကိုယ်တိုင်လည်းဖြစ်တယ်ကျွန်တော် B2B အရင်သုံးနေတယ်ဆိုတော့ ads တင်လိုက်တယ်ကိုကအာရောင်းမယ်ပေါ့နော်ပြီးရင်ကိုကဟိုမိသွားရှိတယ်တင်ထားပြီးတော့ဟိုမှာအပြင်းသွားမိတာရှိတယ်ဟိုဖုန်းကိုမကြည့်မိတဲ့အချိန်တွေရှိတယ်ဒါမှမဟုတ်လေဥပမာထောက်ညနေညာဦးပိုင်းမှာလုပ်တယ်ဆိုရင်အိပ်ပျော်သွားရှိရမတော်တဆပေါ့နော်တသက်မတော်မဟုတ်အဲ့ကိုမပိတ်လိုက်မိဘူးအိပ်ပျော်သွားဆိုအဲ့ဒီအချိန်မှာလာဝယ်ပြီးတော့ဒီဟာကိုအပတ်စံလွှဲပြီးလွှဲလိုက်ပြီးဆိုရင်နော်ဒီမှာတွေ့ရ information အရာပတ်စံလွှဲလိုက်ပြီးဆိုရင်ကိုက transfer ဆိုတဲ့ဒီ cloud ကြီးကိုနှိပ်တယ်ကိုဘက်ကတော့အားလုံးအဆင်ပြေမှန်တယ်ဒါပေမဲ့အိကိုဘက်ကရောင်းနေလူကြီးကအိပ်ပျော်နေရတော့ online မရှိတာတော့ဆိုလို့ရှင်သူကပတ်စံ release မလုပ်ပေးဘူးလေ Binance ဆိုသူပတ်စံအရာကြောင့်မပြောပေးမပြောပေး Binance ကမပေးဘူးအဲ့ကြကိုဘာဖြစ်လဲဆိုတော့ကိုက choice report တင်ရင်လေမတင်ဆောင်အဲ့နှမျိုးပဲကျန်တော့so report တင်လိုက်ရင်လေ report ကနိုင်ပိုင်းအတွင်းမှာဖြည့်ရှင်းပြည့်ရဆိုတော့လေဟိုမနေ့ထီမဆောင်အောင်ပေါ့နော်ညဘက်ဟိုအိပ်ပျော်သွားလို့ထားပါတော့ဆိုရင်မဟုတ်ရင်တော့ညတော့ပြင် report ကလည်းတစ်ခါတည်းကြာရင်24နိုင်လောက်ကြာတတ်တာရှိဆိုရင်အဲ့ကြလည်းဘာမှမထူဘူး तू online ပြန်လာပြီးတော့ release လုပ်တာပဲဆောင်ရတာဆိုတော့အကောင်းဆုံးကတော့ဒီ chat ဆိုတဲ့ဟာလေးကိုနှိပ်ကျွန်တော်ခိုင်းနော် next slide ကိုတစ်ချက်ကြည့်လိုက်မယ်ဟုတ်တယ်ဒီ chat ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့နော်ဒီ chat ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့အရင်ဆုံးဒီမှာ highlight ပါနော် high ဆိုပြီးတော့reply ပြန်လာလားမလာလားစောင့်ပါတော့ thai လို့ပြန်လာမှာမဟုတ်ဘူးမြန်မာလို့ပြန်လာလားမလာအင်္ဂလိပ်လို့ပေါ့ hi ပြန် hi နေဆိုရင်တော့ဒါ all ဒါသူ online ရှိတယ်တိပါဒါတော့တော်တော်များများကလည်းဒီနေရာမှာဖုန်းနံပါတ်တွေပါခြံထားပေးခဲ့တတ်တယ်အာ reply 3မိနစ်အတွင်းမလာရင် bla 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 ဒီဖုန်းနံပါတ်ကိုဆက်ပါအဲ့ဒါဆိုဆက်လိုက်ပေါ့နော် reply မလာဘူးဆိုရင်အာကျွန်တော်ဝယ်ထားတယ်တင်ထားတယ်ဟို online ရှိလားပေါ့နော်ပြီးတော့သူက reply လာတယ်ဖုန်းကင်တယ်ဆိုတော့မှ audi ဆိုတော့ပြောရဲဒီဘန်ကိုလွှဲလိုက်ရမလားဒါမှမဟုတ်တခြားဘန်ကိုလွှဲစေချင်တာစသည်ဖြစ်ပေါ့နော်သူနဲ့စကားစမြည်လေးပါလေပြောလိုက်ပေါ့ဘာဖြစ်ရင်းနှီးတော့လောကောင်းတာပေါ့နောက်ကျရင်ကိုယုံကြည်ရတဲ့ဟိုဘယ်လိုပြောမလဲအယောင်ဝယ်လုပ်တဲ့လူဆိုရင်နောက်လဲသူနဲ့အလုပ်လုပ်လို့ရပါပေါ့နော်ဈေးတန်တဲ့လူဆိုရင်ဆောက်အဲ့လိုလေးလောက်ပါဒီတိုင်းဒီတိုင်းဘလိုင်းပေါ့နော်ဝုံတိုင်းဆိုပြီးတော့ခလုတ်နှိပ်တယ်နှိပ်တယ်နှိပ်တယ်โอเคဒီမှာ information တွေလွှဲလိုက်တယ်အမြဲတော့မဖြစ်ဘူးဒါပေမဲ့တခါတလေကျရင်ဒီမှာဘာ reply မှလည်းမလားအဲကိုကတော့ဟုတ်တယ်ပတ်စံနဲ့လွှဲပြီးသွားပြီခလုတ်လည်းနှိပ်ပြီးသွားပြီးတော့ထိုင်ဆောင်နေရအောင်အဲ့တော့စိတ်မရှိရင် report လုပ်ပေါ့ဒါပဲရှိတယ်အဲ့လိုဖြစ်တတ်တယ်ဖြစ်လေဖြစ်တာရှိရပေါ့နော်အမြဲတော့ဖြစ်မှာတော့မဟုတ်ပါဘူးဆိုတော့အဲ့ဟာကိုဘယ်လိုရှောင်းအောင်လဲဆိုတာထည့်ပြီးတော့ပြောထားပေးတာပါ okay အဲ့တော့ကိုကဒီမှာပတ်စံလွှဲပြီးသွားရင် screenshot ကပို့လဲရရင်မပို့လဲရရင်လူတိုင်းတော့မတောင်းပါဘူးဒါပေမဲ့တောင်းတယ်လို့ရှိရင်တော့ပို့လိုက်ပေါ့နော်သူကလည်းတောင်းရင်တော့ဒီကပဲတောင်းမှာပေါ့ screenshot လေးပို့ပေးပါပါညာဆိုပြီးတော့ပြောလိမ့်မယ်ပြောရင်တော့ပို့ပေးလိုက်ဒီ screenshot ထဲမှာBinance နဲ့ရော P2B ရော USD ဝယ်တာပါအဲ့လိုတွေထဲမရေးပါနဲ့เนาะအဲ့လိုရေးတာသူ့လည်းဟိုသူ့လည်းဒုက္ခပေးသလိုဖြစ်သလိုကိုယ်လည်းဒုက္ခရောက်နိုင်တယ်ဘာကြောင့်လဲဆိုတော့ဒီ keyword တွေကဟို ban က monitor လုံးနေလားမလုံးနေလားဆိုကျွန်တော်မသိဘူးလုံးနိုင်တယ်လို့တော့ကျွန်တော်ထင်တယ်အထူးသဖြင့် crypto ကို crackdown လုပ်ရှင်နေဆိုရင်ကဲ ban ခေါ်လိုက်ပြီကဲဘယ်သူတွေ crypto သုံးနေလဲ ban နဲ့အဲ့တော့ ban ကဘာကိုရှားမလဲဒီလို keyword တွေပဲရှားမှာပေါ့ Binance ဆိုဘယ်သူထည့်ရေးထားလဲUSD ဘယ်သူထည့်ထားလဲနောက်ပြီးတော့ဟိုမှာထားပါတော့ဟိုကတ်တွေနဲ့သုံးတယ်ဆိုလဲဘယ်သူတွေ Binance မှာကတ်သုံးတာဒါ crypto သုံးတဲ့လူတွေပဲလေရှင်းနေညင်းလုံးမမေးရတာဟုတ်တယ်မလားဆိုအဲ့လိုတော့မလုံးနဲ့လုံးရင်အကိုကိုလည်းဒုက္ခပေးရရောက်တယ်သူမြားကိုလည်းဒုက္ခပေးရရောက်တယ်နောက်အဲ့တော့အတက်နိုင်ဆုံးရှောင်းမှာ crypto နဲ့ပတ်သက်တဲ့စကားလုံးတွေဘာမှထည့်မရေးပါနဲ့အဲဒီတိုင်းပဲလွှဲလိုက်ပါနော်ဟိုမပြေစောကံရရှိပေါ့လုံးနေလားဆိုကျွန်တော်လည်းသိလို့တော့မဟုတ်ဘူးဒါပေမဲ့လုံးရင်တော့ကိုကထိတ်ဆုံးအောင်ပုံမှန်တေးကြဘန်က monitor လုံးနေဆိုရင်နော်အဲ့ဒီထဲတော့မပါစင်းနဲ့ပေါ့နော်ပြီးအဲ့လိုလွှဲပြီးသွားပြီဆိုရင်ဒီမှာဟိုကိုဘက်ကပေါ့နော်ရောင်းတဲ့လူဘက်က release လုပ်ပေးလိုက်ပြီဆိုရင်ကိုဘက်က order complete လို့မြင်လိမ့်မယ်မြင်ပြီဆိုရင်တော့ဒီမှာကိုအထဲကိုပတ်စံဘယ်လောက်ရမယ်ဆိုတာပြပေါ့နော်ပတ်စံဘယ်လောက်ရမယ်ဒီတိုင်းရမရစစ်တချို့တွေကပြောပါပေါ့နော်ဒီမှာပေါ်တဲ့ amount က
အာပေါ့နော်ဟိုသူစောက်ဝဲတော့အမောင်းနဲ့ကွာတယ်လို့ပါတော့ပေါ့နော်အဲ့မှာဓာတ်သမားလေးဘာလေးကွာရှင့်ရှိတယ်ပေါ့နော်ပြောချင်တာဒီနေရာမှာပေါ်တဲ့အမောင်းတော့ကိုယ့်ရဲ့ wallet ထဲကိုရောက်ကမှာကွာဒီဆက်ဆာချင်းပေါ့နော်ဒီမှာထဲတုံးကအမောင်းနဲ့ပြောချင်တာနော်ကိုကတွက်လိုက်တုံးကတော့ဥပမာအာထားပါဒီနေရာမှာတော့3,360ဒေါ်လာနဲ့နှစ်ပြားရအမောင်းတစ်ပြားပဲဝင်လာတော့ပေါ့အဲ့ဒါကြီးက Binance Bank ကလုတ်သွားနော်ဒီဘက်ရောင်းတဲ့လူဘက်ကဝင်ပြီးတော့ဘလောက် crypto အမောင်းအာဘယ်လိုပြောမလဲပေးရမယ်ဆိုတာရွေးလို့မရအောင်သူမှရွေးစရာ choice မရှိဘူးပြောချင်တာဒီမှာတော့32ပြားပေါ်တယ်ပေါ့နော်တကယ်တမ်းရတဲ့အချိန်ကြတော့ဥပမာဒီနေရာမှာ32ပြားမရဘဲ31ပြားရတယ်ပြား30ရစသည်မျိုးအမောင့်တင်းတင်းလေးမှာကွာတတ်တယ်အဲ့ဒါတော့ Binance rounding error တော့အဲ့လိုပြောမလားမတိကြလားအဲ့လိုနည်းနည်းပါးပါအဲ့လိုရှေ့မှာ complain လုပ်တာတွေ့ဘူးတယ်အာ feedback ဒီမှာလဲဒီမှာ crypto ဟို short ပြီးသူ့ကိုပေးလဲပါတယ်ပေါ့အဲ့လိုလုံးလို့မရပါဘူးနော် seller ဘက်ကအဲ့ဒါဘာမှထိလို့မရဆိုကိုကအဲ့မှာ error တက်တယ်လို့ထင်ရင်ပေါ့နော်မှားတယ်လို့ထင်ရင်ဘာလုပ်ရမလဲဆိုရင်တော့ဟိုဟာဟို customer support ကို complain လုပ်ရမှာပြောချင်တာကိုပေးလိုက်တဲ့ amount နဲ့ရတဲ့ amount မတူဘူးပေါ့နော်အာဒီ rate နဲ့တွက်ကြည့်ရင်မတူဘူးပေါ့တခုမှားနေပေါ့နော်အဲ့ဆိုရင် complain လုပ်ပါအဲ့ဒါဘယ်သူလုပ်ရမလဲဆိုတော့ဒီ seller လုပ်ရမှာမဟုတ်ဘူး Binance ဆိုလုပ်ရမှာနော်အဲ့လိုမှားတယ်ထင်ရင်ပေါ့ okay အ complain ဘယ်လိုလုပ်ရမလဲဆိုတော့လည်းနောက်ခဏနေရှင်ကျွန်တော်ပြပေးပါမယ်အာဒီမှာတော့အာ review လေးပေးလိုက်ပါတော့ကိုယ်နဲ့အဆင်ပြေရလို့ဆိုရင်တော့ positive အဆင်မပြေရလို့ဆိုလဲအဆင်ပြေရလို့ဆိုလဲပေးခြင်းလည်းပေးပါတော့တော်တော်များပေးခဲ့ပါเนาะတော်တော်အဆင်ပြေကြအများပါတယ်အာ scam တွေပါတယ်ဆိုတော့တင်ကြရအောင်လို့ပေးလိုက်ပါတော့ကိုယ်လား scam မှုစူးစမ်းရလို့ပါတော့အဲ့မှာနောက်လို scam လို့မရတော့ဘူး okay ဝယ်ပြီးတော့ရင်တော့ကျွန်တော်ပတ်စံကိုတော့ဒီမှာတွေ့မှာပါအာ funding wallet ထဲမှာတွေ့လိမ့်မယ်เนาะစောစောပြောသလိုပဲ funding ဖြစ်မယ်เนาะ P2P မဟုတ်ဘူးအဲ့ဆိုတော့ funding wallet ကိုဟို funding wallet နဲ့အသုံးတော့ကိုတော့မယ်ပေါ့နော် sport တွေပါလေဝယ်ချင်တော့ sport တွေကိုရွှေ့မရွှေ့ချင်တော့ဒီ margin တွေကိုရွှေ့မှာရွှေ့ရသွားလွယ်ပါ transfer ဆိုတော့နှိပ်လိုက်နှိပ်ပြီးတော့ဒီမှာဘယ်ကနေဘယ်သွားမယ်ပတ်စံဘလောက်သွားမယ်ဆက်ဥပမာမှာတော့ BUSD ပြထားတယ်ဒါပေမဲ့မြန်မာတွေက USDT ပဲအသုံးများရတယ် BUSD အလောက်မဟုတ်ဘူး okay ဒါဆိုရင်တော့ဘလို့ဝယ်ရမလဲဆိုရင်အပိုင်းလေးကိုတော်တော်နားလည်သွားပြီလို့ထင်တယ်ရောင်းမယ်အပိုင်းကတိတ်မကွာပါဘူးဒီအပိုင်းကအတူတူပဲရောင်းမယ်ဆိုရင်တော့အရင်ဆုံးအာ funding နဲ့မှာပတ်စံရှိမှရောင်းလို့ရမှာပါဒီမှာ0ဖြစ်ပြီး spot ထဲမှာပဲဒေါ်လာ3သိန်းရှိလဲရောင်းလို့မရပါဘူးအဲ့တော့ကိုရောင်းမဲ့အဲပတ်စံအရင်ဆုံး funding နဲ့ကိုထည့်လိုက်ပါ funding နဲ့ကိုရောင်းခြင်းနဲ့အမောင့်ထည့်ထည့်ပြီးတော့ P2P ကိုသွား sell ဆိုတော့နှိပ်ပါနော် sell ဆိုတော့ buy ကိုတော့ sell ဖြစ်သွားပြီအဲ့လိုပဲ buy လိုပဲ sell ဆိုတော့နှိပ်လိုက် sell ထဲမှာလဲထိတ်ဆုံးမှာပြရတယ်လို့ကဈေးအကောင်းဆုံးလို့ပဲဈေးအကောင်းဆုံးလို့အမြဲထိတ်ဆုံးမှာရှိအောက်ကိုသွားရှာရမလို့အဲ့တော့စောစောလို့ပဲဖတ်ယုံမယ်နော်ဘယ်လူနဲ့ကိုနဲ့အဆင်ပြေမလားကိုကဒေါ်လာဥပမာထားတော့ဒေါ်လာ3သိန်းရောင်းနေတာတော့3သိန်းရောင်းနေတာဒီလူက1000ပဲဝယ်နိုင်တယ်အဆင်မပြေဘူးလူရှာရမယ်အဲ့လိုပေါ့နော်ဒီမှာ1000ပဲဝယ်ကိုက9000ရောင်းနေတာအဆင်မပြေဘူးဒီလိုပဲဒီမှာဆိုအနည်းဆုံး1သိန်းပို့ရောင်းရမယ်ကိုက9000ပဲရောင်းနေတာအဆင်မပြေဘူးအစသည်ဖြစ်ပေါ့နော်ကိုနဲ့အဆင်ပြေတဲ့လူကိုဒီမှာအဲသူ့ရဲ့ details တွေကိုဖတ်ပြီးတော့ရှာပါပြီးရင် sales record ကိုနှိပ်ပြီးသွားရင် details တွေထပ်ကြည့်လို့ရတယ်ဒီ bank နေဒီ first stop pin first stop pin မှာမြောက်တော့ပြန် KBZ ကိုပြောတာပါအာဒါတော့တုံးနေချာဆိုရင်တော့တဖြည်းဖြည်းနဲ့တိလာလိမ့်မယ် cash deposit to bank ဆိုတာ special ပြောတာ bank transfer ဆိုတာ normal account ကိုပြောတာနော်ဘယ်ဟာတွေဘာကိုပြောလဲပေါ့နော်အဲမသိရင်လည်း group community ရဲ့တရားရောက်ကိုမေးလိုက်ပေါ့နော်ဒါလေးကျွန်တော်မသိလို့ပါလေပေါ့ကြိုမေးပြီးမှလောက်တာကောင်းတယ်ဘာဖြစ်လို့လဲဆိုတော့အာဒီ sell ဆိုတဲ့ club ကိုနှိပ်ပြီးသွားလို့ order ID ဘာတင်ပြီးသွားလို့ဖြတ်ပြီးဆိုလို့ရှိရင်ဒီနံပါတ်တွေကိုထိတယ်ဒီနံပါတ်တွေကဘာလဲဆိုတော့အာရေ30အတွင်းမှာ orderအော်ဘယ်နှခုပြီးလဲပေါ့နော်ဒီမှာဆိုရင်ဒီမှာ114ခုပြီးရယ်သူဆိုရင်186ခုပြီးရယ်ဒီမှာ cancellation rate ကသူက 10% လောက်ရှိတယ်သူဆိုရင်တော့ cancellation rate က 2% ချီတော့ပဲရှိတယ်စသည်ဖြင့်ပေါ့နော်ဆိုတော့ဒီ rate ကိုလေ merchant နေများသွားဖြစ်ရတော့ up ချင်တာပေါ့နော်ဒါပေမဲ့ merchant အမားကြောင့်လည်းဖြစ်ဖြစ်မယ်မသိရလူတွေ white name လို့လည်းဖြစ်ဖြစ်မယ်ဒီ number တွေကကြားတတ်တယ်ကိုအမားကြီးပဲမဟုတ်ဘူးပေါ့နော်အဲ့လိုတော့သူများကလည်းဒုက္ခပေးလို့ဖြစ်တယ်ကိုလည်း score ကောင်းကောင်းမရဘူးပေါ့အဲ့တော့မနှိပ်တာကောင်းတယ်နော်အရင်မေးတာကောင်းတယ်ဒါလိုမျိုးဗီဒီယိုတွေကနေတေချာကြည့်ပြီးတော့နားလည်သွားတော့မှအာဒါမျိုးနှိမ့်မယ်ဆိုတော့ကောင်းတာပေါ့နော်။ Okay ရောင်းတာကအာဒီမှာဆော့ဆော့ပြောရတဲ့ဟာကြီးအဲရွေးလို့ရတယ်မရွေးချင်လည်းဒီမှာတစ်ခုချင်းစီရှောက်ကြည့်လို့ရတယ်။အာဒီမှာကြည့်တယ်ကြည့်ပြီးသွားရင်ကျွန်တော်ကဒီမှာ sell ဆိုတဲ့ဟာကိုနှိမ့်လိုက်မယ်နော်။ကိုနဲ့ကြိုက်တဲ့လူတွေ့ပြီဆိုရင် sell ဆိုတဲ့ဟာကိုနှိမ့်လိုက်မယ်။ဆော့ဆော့အတိုင်းပဲနော်။အာဒီမှာပတ်စံဘလောက်ရောင်းချင်လဲဆိုတာထည့်မယ်။ဒီမှာ crypto နဲ့ထည့်လို့ရတယ်။အမြန်မာဝင်နဲ့ထည့်လို့ရတယ်နော်။အဲ့လိုထည့်ပြီးသွားရင်ဒီမှာ sell ဆိုတော့နှိပ်မယ်နော်ဒီအောက်ကလေးကိုဆင်းပြီးတော့တစ်ချက်ဖတ်လိုက်ပါအောင်နော်သူမှာဘာကြီးလက်ခံထားတာလဲသူမှာဘာတောင်းဆိုချက်တွေရှိလဲစသည်ဖြင့်ပေါ့နော်ပြီးရင်ဒီမှာ payment window ကိုကျွန်တော်ကတတိထားမယ်15မိနစ်အာဒီ payment window ကတော့ဒီကိုကရောင်းတဲ့အခါမှာကျတော့သူ့ဘက်ကပေးမှာဖြစ်သွားတယ်ကိုကအဲ့လောက်ကြီး pressure မရတော့ဘူးဒါပေမဲ့ pressure
ကိုကရားတဲ့အပိုင်းတော့ရှိတယ်။အဲ့ဒါဘာလဲဆိုတော့ဒီ buyer name ဆိုတော့အဲ့နေရာမှာ third party payment ဆိုတာဝင်လာပြီ။ third party payment ဆိုတာဘာပြောရလဲဆိုတော့ဒီ buyer တယောက်ကကိုကိုလွှဲတဲ့အခါမှာဒီဥပမာကျွန်တော်ပြောပြမယ်နော်ဒီ Binance account တစ်ခုကပိုင်တဲ့လူ Binance account ကိုပိုင်တဲ့လူကဥပမာမောင်မောင်ဆိုပါတော့အဲမောင်မောင်ဆိုတဲ့ account ကနေ Binance ကိုပိုင်နေ okay ဆိုတော့သူကနေလာပြီးတော့ကိုဝယ်တဲ့ပေါ်ကိုရှိရနေဒေါ်လာ200ဒီ case အတိုင်းပဲဒေါ်လာ200 BUSD ကိုရှိရနေလာဝယ်အဲ့တော့ကိုကပြောလိုက်တယ် okay ငါ account ကတော့ KBZ Pay ပါနော် KBZ Pay account လေးပါအဲ့ account ကိုလွှဲလိုက်ပါဆိုတော့မောင်မောင်လို့ဒီမှာနာမည်ပေါ်နေရတာ ਨੇ သူကမောင်မောင်ဆိုတဲ့ KBZ Pay ကနေလွှဲမလာဘယ်နဲ့သူကထားပါတော့အောင်အောင်ဆိုတဲ့ KBZ Pay ကနေလွှဲလာပြဿနာဘာဖြစ်လဲဆိုတော့အဲ့အောင်အောင်ဆိုတဲ့လူကတကယ်တမ်းတော့ဘာမှဝယ်မဲ့လူမဟုတ်သူလည်းမဟုတ်ဘူးနောက်တည်းရောက်သူကအောင်အောင်လိမ်မှုကြိုးစားနေဆိုအောင်အောင်သူကသူ့နောက်ွယ်မှာတော့ဥမာထားပါတော့ဒီ200ကိုဥမာ4သိန်းမလား4သိန်းကိုရောင်းချင်တာရောင်းတာဖြစ်နေမှာနော်ဟောအလွယ်ကူဆုံးပြောရင် online shopping အတူကဖြစ်ရင်ဖြစ်မှာဒါမှမဟုတ်လေအောင်အောင်သူက PR ဈေးပဲရောင်းတာဖြစ်ရင်ဖြစ်မသိဘူးဗျာတခုပေါ့ signal ရောင်းတာဖြစ်ရင်သူရောင်းချင်တာရောင်းပြီးလဲပြီးရောအဲ့ဒီအောင်အောင်ကလည်း4သိန်းနဲ့လွှဲလဲလွှဲလိုက်ကောဘာလို့လဲဆိုတော့ကို့လာပြ4သိန်း4နဲ့200ပဲရမယ်ဆောလိုက်ရမယ်6သိန်းတော့မရမယ်ဟုတ်ကဲ့အောင်အောင်က6သိန်းနဲ့လွှဲလွှဲရောအဲ့လွှဲတဲ့ screenshot ကြီးကိုကို့လာပြီးတော့ပြပြီးရောကို့စီကဒေါ်လာ200ကိုယူတော့မောင်မောင်ကနော် Binance account ကိုယူအောင်နော်ယူပြီးနဲ့ယူပြီးတော့အဲ့အောင်အောင်သူရောင်းမယ်လို့ပြောထားတဲ့အဲ့ဒီsignal ပဲဖြစ်ဖြစ် online shopping ပစ္စည်းပဲဖြစ်ဖြစ်အဲ့ဒီရမယ့်ပစ္စည်းကိုအောင်းစီမပို့တော့ဆောင်းတော့ဘာဖြစ်လဲဆိုတပတ်လောက်ဆောင်းမှာပေါ့နော်ချင်းကတော့ချက်ချင်းမဖြစ်ဘူးချက်ချင်းမသိဘူးနော်တပတ်လောက်ဆောင်းရင်ဆောင်းမယ်မဆောင်းရင်တစ်လောက်ဆောင်းရင်ဆောင်းမယ် तू စိတ်ရှည်တစ်လောက်ပေါ့စိတ်ရှည်ပါ तू အဲ့ဒီတစ်လောက်ပြည်သေးပြီတော့ तू လိုချင်တဲ့ပစ္စည်းတွေမရလဲမရတော့တသိသွားပြီအာဒါဆိုတော့ငါ့ကိုဒီကောင်လိန်ပြီလိန်ပြီဆိုတော့ तू ကဘသူသူ့ကိုလိုက်ရှာလို့မရတော့ဘာဆိုလိန်နေလို့ပြည်ပြီအဲ့မှာအဲဒီဘာလဲ Facebook နဲ့ပဲလိန်ကျင်တာနဲ့လိန်ပြည်ပြီပြီးတော့သူမှလိုက်เสียရဆိုဘာပဲရှိလဲဆိုသူဒီ KBZ ပေးလွှဲလိုက်တဲ့အကောင့်ပဲရှိတယ်ပတ်စံအဒီကိုသွားတာဟုတ်အဲ့တော့ဘာလုပ်လဲဆိုတော့ဒီ KBZ ပေးအကောင့်ငါ့ကိုလိမ်ပါတယ်ဆိုပြီးတော့ဖုန်းဆက်ပြီးတော့ပြောတာဖြစ်ရင်ဖြစ်မယ်အဲ့ဒါဆိုတော့လည်းတော်သေးရရှင်းပြလို့ရတယ်အဲ့မှာဖုန်းဆက်ပြောတာမဟုတ်ဘဲနဲ့ရဲစခန်းမှာဘာတွေသွားပြီးတော့ကိုယ့်ကိုအမှုဖွင့်နေဆိုရင်ရှေ့မှာလည်းပတ်စံကုန်ခဲ့အဲ့နီးနေတဲ့ကိုပတ်စံကုန်ခဲ့လို့တော်တော်များနေအဲ့ဒါကြောင့်မလို့ဒီကိစ္စအရန်ကိုအရေးကြီးတာဒီမှာပေါ်တဲ့နာမည်နဲ့ကိုဝင်ဝေလွှဲဝင်လာရဲ့နာမည်နဲ့မတူတဲ့အခါမှာအဲ့ဒါလူလိန်ဖြစ်ဖို့ chance ရှိတယ်။ကျွန်တော်လူလိန်လို့ပြောရမှာပေါ့။အဲ့မှာနှစ်ခုကကွဲသွားပြီ။လီလို့လုတ်တဲ့လူတိုင်းကလူလိန်မဟုတ်ဘူး။တချို့ရေ USD group တွေကလူတွေဆိုသိလိမ့်မယ်။ဒီလူမျိုးသုံးပြီးတော့လုံနေတဲ့လူတွေရှိတယ်။လူလိန်မဟုတ်ဘူး။တော့သူလုံနေ။ဒါပေမဲ့ပြဿနာကလူလိန်ဆိုပြီးတော့သူကဒစိကြီးနဲ့တက်ပြီးတော့လာတာမှမဟုတ်တာ။ဟုတ်တယ်မလား။ကိုကလည်း message ထဲမှာငါလူလိန်မှာလို့ဝင်ခံသွားမှာမဟုတ်တာ။အဲ့တော့ဘယ်သိမှာတော့ကိုက။အဲ့တော့အကောင်းဆုံးကတော့အဲ့လိုမျိုးဖြစ်လာပြီဆိုရင်နှစ်နီးလောက်လို့ရတယ်တနည်းအားကောင်းမှုရှင်းပြပါတော့လက်ခံနေဆိုโอเคတက်ပါတီပေးမှလက်မခံဘူးအဲ့တော့ဒီလွှဲလာတဲ့လူရဲ့ဖုန်းနံပါတ်ဒါမှမဟုတ်ပြန်လွှဲရမယ့်နံပါတ်ပေးပါငါပတ်စံပြန်လွှဲလိုက်မယ်ဆိုတော့ KBZ ပေးက transfer fee မှမကုန်တာဟုတ်တယ်မနော်ကိုရှိကို6သိန်းဝင်လာတယ်6သိန်းပြန်လွှဲပေးတယ်ပြီးသွားရော့ပတ်စံပြန်ပေးလိုက်တယ်ဒီမှာ screenshot ပတ်စံပြန်ပေးထားတဲ့ screenshot order ကို cancel လုပ်သွားပါဒါပဲဒါမှမဟုတ်โอเคမောင်မောင်ဖြစ်တဲ့အတွက်မောင်မောင်ရဲ့ KBZ ပေးကနေလွှဲပေးပါအောင်နဲ့မရအောင်အေးလည်းမရအောင်မြင်မြလည်းမရအောင်ဘူးမမရအောင်မောင်မောင်ပဲရအောင်โอเคအဲ့ဒါတနည်းအဲ့လူကအဲ့ဒါကိုလက်မခံဘူး no ဘာဖြစ်နေညာဖြစ်နေ bad review ပေးမယ်ဘယ်သူနဲ့တိုင်းမယ်အဘနဲ့တိုင်းမယ်ဟိုလူနဲ့တိုင်းမယ်ဆိုရင်ရတယ် report လုပ်လိုက်ပါအဲ့လူနော် Binance ကဝင်ပြီးတော့အဲ့လူရဲ့ P2P ကိုအနည်းဆုံးတစ်ပတ်လောက်တော့ freeze လုပ်မှထင်တယ်အများကြီးတော့တစ်လလောက်ဖြစ်မယ်ဆိုအဲ့ဒါတော့ဘယ်သူမှလိုချင်မှာမဟုတ်ဘူးအဲ့တော့ပထမနည်းနဲ့ပဲအကောင်းဆုံးကတော့ဖြည့်ရှင်းလိုက်ပါနော် Binance ကိုခေါ်တရားမလိုတဲ့နီးပေါ့ကိုကနေကိုဖြည့်ရှင်းလိုက်အဲဒါပေမဲ့ record တော့အကုန်ယူထားနော် record အကုန်ထားတာကိုကိုဝင်နေဟာအပြင်သူ့ကိုပြန်ပေးတဲ့ဟာအဲ့ဒါ report ဘာလို့ဆိုတော့သူ့ဘက်ကလည်းတခါ report ကိုပြန်တင်နိုင်သေးတာ ఓ Binance ဆင်ပြန်တိုင်ပြီးတော့အဲ့ကြိုင်ကိုပြန်ပြရတာအကုန်ရှိအောင်ဆိုတော့ဘာပြဿနာပဲဖြစ်ဖြစ်အနည်းဆုံးကိုဘက်က safe ဖြစ်အောင်လုပ်ထားတဲ့ရမယ်အဲ့ဒါမှပဲကိုကဒီ B2B ပေါ်မှာမဆုံးရှုံးပါအခုနောက်ပိုင်းကဘယ်လိုဖြစ်လာလဲဆိုတော့အစားပိုင်းတော့ B2B ကဟိုဘယ်လိုပြော passport နဲ့driving license နဲ့ဆိုတော့လူနေတယ်အခုကမှတ်ပုံလေးနဲ့ရအောင်လူတွေကအယံများတယ်အဲ့တော့ကောင်းနေတာလည်းရှိတယ်မကောင်းတာလည်းရှိတယ်လူတွေများတော့အယောင်းဝယ်ကခဏခဏမြင်မြင်ဆန်ဆန်နဲ့အလွယ်တကူဖြစ်တယ်ဒါပေမဲ့လူလိန်တွေလည်းများလာတယ်အဲ့တော့တန်နိုင်ဆုံးကိုယ့်ဘက်ကပတ်စံမဆုံးရှုံးအောင်ကာကွယ်ရမယ်နော်စေဖြစ်အောင် B2B ကိုကိုကတုံးရအဲဆိုတုံးတဲ့နီးရတော့နာမည်မတူတဲ့လူတွေလက်မခံတာကျွန်တော်နာမည်မတူတဲ့လူအလွယ်ပြောအောင်နာမည်မတူတဲ့လူနာမည်မတူအဲ့ဒါဒီ
nickname ကြီးကိုပြောတာမဟုတ်ဘူးနော်ချွေဟာ nickname ကြီးကဘာလို့ပြောအောင်မလဲ nickname ကြီးတာပေးလိုက်ရမှန်တယ် nickname ကြီးတာပေးဒီနာဟာကိုပြောတာပြီးရင်ဒီနာမည်နဲ့ဝင်လိုက်နေပြီအဲ့တော့စဉ်းစားရရှိတာရှိတော့တာ wave ကနာမည်မှမပေါ်တာ wave လို့လုံးကျွန်တော်က wave ကိုလုံးဝအားမပေးဘူးအဲ့ပြဿနာကြီးအထက်လိုက်ကြီးတက်လို့ wave မှာဒါမှမဟုတ် wave သုံးမှအဆင်ပြေလို့သုံးနေရတာရှိပါတယ်အာပြဿနာဖြစ်လိုက်တော့ကျွန်တော်တက်နိုင်ကူညီပေးမှာပေါ့နော် community တစ်ခုအနေနဲ့ဒါမှမဟုတ်အပိလာဆိုတော့ကျွန်တော်တို့အားမပေးဘူးဘာဖြစ်လို့ဆိုတော့ဒီလိုပြဿနာဖြစ်လာနိုင်လို့ဘယ်နှစ်ယောက်ရှိမှဖြစ်သွားလဲဆိုရလဲမပြောတတ်ဘူးအဲ့ဒါတော့ wave နဲ့ကတိတ်ပြီးတော့အဲတယောက်နှစ်ယောက်လောက်တယောက်စာနှစ်ယောက်လောက်စလောက်ပဲကြားဘူးတယ် KBZ ပေးနေကဒီလိုပြဿနာမျိုးအဲတင်းဆယ်နဲ့ချီပြီးကြားဘူးတယ်အဲ KBZ Bank ဆိုရင်တော့ဒီပြဿနာမျိုးကတင်းတောင်းနဲ့ချီပြီးတော့ကြားဘူးတယ်အားလုံးပေါင်းလိုက်ပြဿနာအားလုံးပေါင်းလိုက်တင်းတောင်းနဲ့ချီဖြစ်ကြားဘူးတာမဟုတ်ဘူးတကယ်ကိုအဲ့ဒီကောင်ကတကယ်ဖြစ်ခဲ့တာနော်သူများတွေနာမည်အောက်မှာဖြစ်ခဲ့တာဒါကျွန်တော်ကကြတော့ community တစ်ခုဆိုတော့ဟုတ်တည်တာပေါ့နော်ဟိုဘယ်သူပါဖြစ်လဲဘယ်သူပါဖြစ်လဲဟိုပြဿနာအကုန်လုံးအဲနောက်ဆုံးကိုကကိုတတ်နိုင်ဆုံးကူညီပေးတာအောင်အဲ့တော့တည်တယ်အဲကိုနဲ့မထိသေးလို့ကိုမဖြစ်သေးလို့ဆိုပြီးတော့ဟိုဘယ်လိုပြောပေါ့ပေါ့ဆက်ဆက်မနေသေးချင်းဘာလို့ဆိုတော့ဖြစ်လာထိလာတဲ့ကောင်ကူညီပေးလို့ရရတာပြောတာတော်တော်နည်းတယ်လုံပေးလို့ရတာတိတ်မရှိဘူးအဲမရှိဘူးလို့ပဲပြောရတာကောင်းတယ်နည်းတာမဟုတ်ဟိုတကယ်လို့နည်းတယ်ဘာမှလုပ်လို့မရအောင်ဘာလို့ရဲရောပြန်တိုင်းမှာ Binance ကနေအဲအယောင်းလောက်ပါရေရေစက်ကောင်တော့ပြောမလားတော့ပြောရေရအောင်ကိုဘာလုပ်မလဲအဲ့ဒီလေစိုးရင်ရသည်ရေရအောင်ကိုပြန်ဖမ်းထားမလားကိုတကယ်တော့ကူညီရပါမလားဟုတ်တယ်ကော Binance လုတ်တယ် USDT လုတ်တယ်ဒါတွေကတရားဝင်အဲဒေလူရေစက်ကန်ပြောမှာတော့မဟုတ်မပြောတော့သေးကြတယ်ဒါပေမဲ့ကိုဖမ်းမလားမဖမ်းမလားဒါတွေကလည်းရှိသေးအောင်နော်အဲ့တော့ပြဿနာမှဖြစ်တာအကောင်းဆုံးပါဒါကတော့ safe ဖြစ်အောင်အယောင်းဝယ်လုတ်တဲ့နီးလေးပါနော် Okay အဲ့ဆိုရင်တော့ဝင်လာတယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့စစ်ပေါ့နော်ပတ်စံတကယ်ဝင်လာလားစစ်အဲ့မှာအတူလို့တဲ့နီးတွေရောဒီကြားထဲမှာအာ wave ကနေပြီးတော့ဗာလေ message တွေပို့ပြီးတော့အတူတွေပို့တဲ့လူတို့အဲမျိုးစုံရှိရပါတော့လိန်နီးကတော့လိန်နီးကတော့အကုန်လုံးကိုပြောဖို့ခက်တယ်ဘာလို့ဆိုလိန်နီးကအယမ်းများအတန်းတိုင်းဆိုတော့ကိုကဟိုပုံမှန်မဟုတ်တဲ့နီးတွေနဲ့မဆန်းဘူးပေါ့နော်ကိုကျွမ်းကျင်တဲ့နီးနဲ့ဥမာကိုက KBZ ပေးကောင်းသုံးတဲ့လေဆိုတော့ KBZ ပေးနေပဲအဲ့လိုမျိုးပေါ့နော်ဟိုကိုကျွမ်းကျင်တဲ့ပုံစံလေးနဲ့ပဲတွားပြီးတော့အစ်စ်အစ်စ်တွေစမ်းတာဆိုရင်တော့မမောင်အစ်စ်တွေလေးနဲ့စမ်းဖို့အဲလိန်တဲ့လူကတော့မျိုးစုံစူးစမ်းပါတယ်အာကိုကတကယ်တမ်းပတ်စံရအောင်လို့စစ်ပါတေချာလားစစ်ပါတေချာပြီးဆိုရင်တော့နာမည်လည်းတူတယ်အစင်လည်းပြည့်တယ်ဆိုရင်တော့ဒီမှာအာပတ်စံရှိတယ်ကော်ရက်အမောင်လည်းဖြစ်ကြောင်းဒီမှာတစ်ကလို့ရတယ်နော်ဒီမှာ verify name လည်းတူကြောင်းသဘောတူပါတယ်ဆိုတဲ့အကြောင်းကိုတစ်ကလို့ပြီးတော့ confirm ကိုနှိမ့်လိုက်သူပတ်စံရအောင်နော်ဒီမှာတော့အချိန်ကကိုတို့ကတိတ်ပြီးတော့သိပြီးစိတ်ပူကြမှာလို့ဘာလို့ဆိုဒီမှာပေးထားအချိန်တွေမှာပတ်စံလွှဲရမှာ तू ကိုမဟုတ်နော်ဝင်တော့ကိုအဲရောင်းဝင်တော့ကိုမဟုတ် Okay အဲဆိုတော့ဝယ်တာနဲ့ရောင်းတာကိုကွဲသွားပြီလို့ထင်ပါတယ်ပြီးသွားရင်တော့ဒီမှာဖုန်းနံပါတ်နဲ့release လုပ်လို့ရတယ်လို့ Binance Google Authenticator လည်းရတယ် 2FA နဲ့လုပ်လို့ရတယ်ကျွန်တော်က 2FA နဲ့လုပ်တာများလွယ်လို့ချို့ရတော့ဖုန်းနဲ့လည်းလုပ်တဲ့လူရှိတယ်နော်အဲဆိုရင်တော့ပြီးသွားပြီဒီမှာအဆင်ပြေတော့ကိုနဲ့အဆင်ပြေ positive အဲဟိုဘက်လူကပုံမလာဘူးဆိုရင်တော့အဲ negative ပေါ့နော်ပြီးလို့ရပါတယ်အဲ့တော့ဒီမှာအဲဆက်တော့ရောင်းတာနဲ့ဝယ်တာပြီးသွားရင်ကျွန်တော်ဒီမှာဘလူမျိုးအော်ကိုဟာကြောညာတင်ရမလဲလို့ဟောကြည့်ရမှာပေါ့နော်ဆိုကြောညာတင်တာလူတိုင်းမရဘူးအထူးသဖြင့်အခုမှအကောင့်ဖွင့်နေလူတွေသူကဘာလူလဲဆိုရက်30ကျော်ရမယ်ဘာလို့ဆိုအခုမှအကောင့်ဖွင့်ပြီးလက်တက်ဆန်းတဲ့လူတွေများလို့ဖြစ်မှတည်းရက်30ကျော်မှအဲအဲ့လူကိုပေးပြီးတော့ဟိုဟာဟိုကြောင်ညာတင်ဖို့ဖွင့်ပေးတယ်ပြီးရင်အဲ့ညာတခုတည်းလည်းမဟုတ်ဘူးအာ तू ကအကောင့်20เนาะ number ကို complete တဲ့ period အကောင့်20ဝယ်ဘူးရောင်းဘူးရမယ်ဝယ်တာရောရောင်းတာเนาะပြီးရင်အာ completion rate ဆက်သွားပြောရလေအားနေဖွင့်လိုက် cancel လုပ်လိုက်ဖွင့်လိုက် cancel လုပ်လို့မရဘူးဘာလို့လဲဆိုတော့80ကျော်ရမယ် completion rate ကလည်း80ကျော်ရမယ် unique counter party ဆိုတော့ကိုယ်နဲ့အယောင်းဝယ်လုပ်ဖို့ရလူကမတူတဲ့လူ10ယောက်ဖြစ်ရမယ်เนาะလူပေါင်းစုံနဲ့အယောင်းဝယ်လုပ်ဖို့ရမယ်ပေါ့เนาะဒီလူကဒါတော့ SMS နဲ့ဒါတော့တိမှာပါနော် authentication ရှိရမယ်ဆိုဒီအချက်၄ချက်အရေးကြီးတယ်ဒီအချက်၄ချက်နဲ့မကိုက်တဲ့လူတွေက order တင်လို့မရသေးဘူးကိုကိုတိုင်းနော်သူများတင်ထားတာတွေပဲအကြောင်းဝယ်လို့လို့ရတယ်ဆိုဒါလေးတော့တိထားရမယ်အဲ့ဒါပြီးပြည့်ဆိုရင်တော့ရပြီနော်အဲ့တော့ဒီမှာ P2P မှာ order တင်မယ်ဆိုရင်တော့ advertisement move ဆိုတာဒီမှာရှိတယ်အဲ့ဒါလေးက excel လေး30ကိုနှိပ်လိုက်တာဆိုအဲ့ဟာနေတွားပြီးရင်ဒီမှာ advertisement move ကိုရွှေ့မယ်ဆိုပြီးတော့ confirm ကိုနှိပ်လိုက်ရင်ဘာပေါ်လာမလဲဆိုတော့ ads ပေါ်လာไอ้แอดเสร็จอ่ะมาโกอ่ะวาลุยะตีนโลยะป่ะเนาะเออဟုတ်ล่ะဒီဟုတ်ကလစ်แอดတူပို့ဟုတ်တယ်เนาะပြီးရင်มาโอเคဘယ်လိုလဲဆိုတော့
add ဆိုတော့နှိပ်လိုက်ကိုကရောင်းမာလားကိုကဝယ်မာလားယူရမယ်ပြီးရင်ကိုကဘာရောင်းမာလဲဆိုတော့ယူရမယ်ဘာဝယ်မာလဲဆိုတော့ယူရမယ်ဘာပတ်စံနေလဲဆိုတော့ယူရမယ်ဆိုတော့ဒီမှာတော့ MMK ဖြစ်မှာပေါ့နော်အာပြီးရင် fix လား floating လားယူဟုတ်တယ်ရော hello ငါဆောဆောထွက်လာမတိလိုက်ပါ okay အဲတရားရောက် MU လောက်ဖို့မေ့နေတယ်ထင်တယ် hello အော် MU လောက်ဖို့တယ် mute လောက်ဖို့မေ့နေတယ်ထင်တယ်အော် okay okay mute လောက်လောက်ပြီးတိုက်တယ်เนาะအာဆိုတော့ဒီမှာ MMQ ရေးလိုက်တယ်ရေးပြီးတော့ကျွန်တော် fix လား floating လားဆိုရေးရ fix ကပုံတည်ပေါ့နော်ပုံတည် floating ဆိုတော့ဒီ floating ကငကိုတော့ကတော့ကျွန်တော်တုံးတယ်အခုတော့တုံးလို့မရတော့ဘာလို့ဆိုတော့အပြင်ဈေးကပိုပန်း2100 2100နဲ့အဆင်မပြေဘူးဆိုတော့ fix ပဲယူလိုက်တော့เนาะတန်းပြီးတော့ fix ပဲယူလိုက် fix ယူပြီးတော့အဲ့မှာကိုဦးမှာ2800နဲ့ရောင်းချင်တယ်2800တခါရိုက်ထည့်လိုက်ဒါပဲပြီးရင် 2150 2150စသဖြင့်ကိုယ့်ရဲ့ rate ကိုထည့်လိုက်เนาะပြီးရင် next ကိုနှိပ်လိုက်fix ပဲတော့မယ်เนาะ floating မယူတော့အဲ့ဒါပြီးတော့ရင်အဲ့ဒါပြီးသွားလို့ရှိရင်ကျတော့ဒီမှာ total amount ရှိတယ် total amount ကဒီမှာ USD ပေါ့နော်ကိုရောင်းတာအဖြစ်ဝယ်တာအဖြစ်ဒီမှာ USD ဘလောက်ကိုကအရောင်းဝယ်လုပ်ချင်လဲယူမယ်ပြီးရင်ဒီမှာကိုရဲ့ payment method ထားမနေ့ကကျွန်တော် payment method အကြောင်းဆွေးနွေးကြရလေဆိုအဲ့မှာ payment method ကိုက KBZ pay လား bank transfer လားဒီမှာလည်းရှိရနော် bank transfer လားဘာလားဆိုတော့ထည့်မယ်ထည့်ပြီးသွားရင်ဒီမှာ minimum နဲ့ maximum ထည့်မယ် minimum ကဘာလဲဆိုတော့ကိုတစ်ခေါက်အရောင်းဝယ်လို့ဥမာကိုကထားပါတော့300ဘူးလောက်ရောင်းချင်တယ်ပေါ့နော်အဲ့မှာကိုကခဏခဏရောင်းဝယ်မလို့ဥမာ300ဘောကိုက minimum 300ထားတာရင်လူတိုင်းကကိုရှိရလာဝယ်ရင်300စီလာဝယ်နေအခောက်100ရောင်းရမှာပေါ့အဲ့လိုမလုပ်ချင်ဘူးဆိုရင်ဥမာကိုကတစ်ခေါက်အနည်းဆုံး10သိန်းအနည်းဆုံးဒါ10ခေါက်လောက်ဆိုရင်တော့ပြီးသွားမှာနော်အဲ့လိုမဟုတ်ပဲကိုကတစ်ခေါက်ကိုဥမာ350အဲ့ဆိုရင်နှစ်ခေါက်လောက်နေပြီးသွားမှာပေါ့ဒါမှမဟုတ်လေ350အကျော်အထက်ဆိုတော့300လုံးလာဝယ်လို့လည်းတွင်တွေ့သွားမှာပေါ့နော်ဆိုတော့ဒီအတိက minimum ကတော့ကိုကတကယ် P2P merchant တယောက်နေလို့ရတာ merchant တယောက်နေလို့လို့တဲ့လူကတော့ minimum တိတိလေးထားမှာပေါ့နော်မှတ်ထားတော့9000ပဲဖြစ်1000ပဲဖြစ်သူကတနေ့လုံးလို့လို့ချင်တာဒါကိုကတစ်ခေါက်တော့ပဲတုံးချင်တဲ့လူတော့တိတ်လေခေါင်းမရှုပ်ချင်ဘူးတစ်ခေါက်ထဲနဲ့အကုန်လုံးကိုရောင်းလိုက်ချင်တာဆိုရင်တော့ minimum နဲ့ maximum ကိုကက်ကက်လေးထားလို့ရတယ်ဒါတော့ကိုအကြိုက်ပဲနော်ပြီးရင်တော့ဒီမှာကိုအဆင်ပြေပြီဒီမှာပေါ်တဲ့ကိုထည့်လိုက်တဲ့ဟာတွေနဲ့အကုန်လုံးအဆင်ပြေတဲ့ကြိုက်တယ်ဆိုလို့ရှိရင်next ကိုနှိပ်လိုက်ပေါ့နော် next ကိုနှိပ်လိုက်ရင်ဒီမှာအရေးကြီးတဲ့နေရာရောက်လာပြီကျောင်းမှာ box နှစ်ခုရှိတယ်နော် box နှစ်ခုဆိုတော့ဒီအပေါ်က box ကဆိုတော့ term ဆိုတဲ့နေရာမှာကိုယ့်ရဲ့ဟိုဘယ်လိုပြောကိုအဆင်ပြေတဲ့ payment method ကိုထည့်ရမယ်ဥပမာကိုက bank ဆိုရင် bank bank ကဘာ bank လဲ bank မှာမှာKBZ လာနော်ဒါမှမဟုတ်လေ AYA လာစသည်ဖြင့်ဒါမျိုးကိုထည့်ပြီးတော့ရေးရမယ်အဲ့ဒါမှာ order မတင်ခင်မှာဟိုဘက်ကလူကကြိုသိမှာအော်ဒီလူနဲ့အလုပ်လုပ်မယ်ဆိုရင်တော့ KBZ မှာရမယ်ဒါ special လား normal လားစသည်ဖြင့်ပေါ့နော်ပြန်ဒါ AY မှာရမယ်အဲ့လိုပုံစံမျိုးသိမယ်အောက်က box ကကြတော့ဟို message ဖွင့်လိုက်လေ chat ဆွဲဟာလေးနှိပ်လိုက်အဲ့မှာကိုဘာမှ reply လုပ်စရာမလိုပဲပေါ်တဲ့ဟာဆိုတော့ကို online မရှိလဲပေါ်တဲ့ဟာဆိုတော့အဲ့နေရာမျိုးမှာဘာကြီးထည့်လို့ရလဲဆိုတော့ဥမာကို reply မပြန်ရင်ဘယ်နံပါတ်ကိုဆက်သွဲပါတော့ကိုရဲ့ဟို Telegram user name ကတော့ဘာပါတော့ဆက်နေဖြစ်မို့နော်ကိုကိုဆက်သွဲလို့ရတဲ့နီးတနီးနီးထည့်ထားရင်ကိုမတော်တဆဒီ ads ကိုတင်ဟိုသူများ order လာတင်တာတတိမထားမိဟိုလူကကိုဖုန်းခေါ်လို့ရတာတို့ဆက်သွယ်လို့ရတာအဲ့လိုတစ်ခုလို့ရတော့ပါနော်ဆိုတော့အဲ့ဒါလေးထည့်ပေးလိုက်ပါပြီးရင်တော့ဒီအောက်မှာတော့အမဒါကတော့ complicated wise ကတော့လုံးဝတည်ကြတယ် auto tick ဖြစ်နေလိမ့်မယ်အခုမှစပြီးတော့ register လုပ်တဲ့လူတွေနဲ့အလုံးမလုံးချင်းဆိုရင်ဒါတော့တချို့တွေကကြတော့စိတ်မရှိဘူးပါနော်အာဘာလဲနှိမ့်နေမှလည်းမသိဘူးကွာဟိုလုံးဝကျွမ်းတဲ့လူတွေနဲ့ပဲလုံးချင်းတော့အများဆုံးဒါကို90ထားလို့ရတယ်ပြီးရင်ဒါအဲဒီဟာကတော့အဲ့လူအကောင့်ထဲမှာပေါ့နော် BTC equivalent ပေါ့နော်အဲ့လောက်ရှိလားပေါ့ဒါကတော့တိတ်တော့ဟောဖြစ်ပေါ့ဒီလူရဲ့ account ထဲမှာပတ်စံရှိလားမရှိလားပတ်စံရှိပြီးသားလူတွေနဲ့ပဲအလုံးလုံးမယ်ဆိုပုံမျိုးပေါ့ပတ်စံတပြားမရှိလို့လည်းလုံးမလုံးဆိုတဲ့သဘောမျိုးဖြစ်တယ်ဆိုတော့ဒီ number အထဲမှာထည့်လို့ရပါတယ်ဒါအဲ့ဒါ tick လုပ်ထားလို့ရတယ်နော်ပြီး online ဆိုရင်တော့အခုချက်ချင်း online ဖြစ်သွားမယ် post ကိုနှိပ်လိုက်ရင်ကိုယ့်ရဲ့ post တက်သွားမယ်ဒါပဲပြီးသွားအဲ့ဒါဆိုတာ posting က buy or sell အတူတူပဲဒီသဘောတရားအတိုင်းပဲကျွန်အချိန်အကြောင်းလေးမပြောလိုက်မိဘူးထင်တယ်ဆိုတော့အချိန်တစ်ခုပဲနားမှာကြော်သွားလဲမသိအချိန်အော်ဒီမှာဒီမှာအချိန်ပြောင်းလို့ရတယ်15မိနစ်ကတော့အသေးဆုံးပဲအဲမိနစ်30လည်းပြောင်းလို့ရတယ်နော်မိနစ်30ပြောင်းရင်တော့နည်းနည်းအချိန်ပိုရတာပေါ့ကိုကပေးရမယ်လူဆိုတော့ပိုကောင်းတာပေါ့ကိုကရရမယ်လူဆိုကိုကရောင်းတာဆိုရင်တော့အချိန်ဘာအချိန်တို့15မိနစ်ကတော့အချိန်ပြည့်ရထင်ပါတယ်တော်တော်များများတော့လေတချို့လည်းမိနစ်30တော့လောက်ကြတာဒါကိုသဘောပေါ့အပီးဘယ်လိုလုပ်ရမလဲဒါကတော့ပြဿနာတက်ရင်
အဲလောက်ရတဲ့ဟာပေါ့နော် so အပြီးဘယ်လိုလောက်ရမလဲဆိုရင်ဒီ chat ထဲမှာ down report ဆိုတာရှိတယ်အဲ့ဒါနေအပြီးလောက်လို့ရတယ်ဒါမှမဟုတ်ရင်လည်းဒီ number ကျွန်တော် save ပြဒီ number လေးအဲ့ဒါကိုယူသွားပြီးတော့ဟိုး home page က customer service နဲ့သွားပြောလို့ရတယ်ဒါပေမဲ့ပို့လွယ်တာတော့ဒါပို့လွယ်နော် report တင်နှိပ်နှိပ်ပြီးတော့ဟိုပြဿနာကြီးဘာဖြစ်လဲအာမာတူတူတူနဲ့မာတပ်ပတ်တီလားဘာလားနာမည်မတူတာလားတခုခုပေါ့နော်ပြဿနာနှိပ်နှိပ်ပြီးတော့ဒီမှာပြဿနာအကြောင်းအရာရေးပြီးရင်ပြဿနာ screenshot တခုပေးရတယ်ဘာပဲဖြစ်ဖြစ်ပေါ့ပြဿနာဖြစ်ရင်အဲ့ပြချင်တဲ့ဟာပေါ့အဲ့ဒါကြီး screenshot ပေးလိုက်နော်ပြီးရင် submit နှိပ်လိုက်အဲ့ဒါဆိုရအဲ့ဆိုရင်အာ Binance ကဝင်ပြီးတော့ဟို Binance team ကပေါ့နော် B2B team ကဝင်ကြည့်လိမ့်မယ်အဲဒီအဲမှာပဲစကားပြောတာ B2B နဲ့အဲ့နေရာမဟုတ်ဘူးဒီ chat အောက်မှာပဲသူတို့နဲ့စကားပြောလို့ရတယ်။ဟုတ်လားအပြီးလောက်တဲ့ပုံစံ။ပြီးလို့ရင်24နာရီလောက်တော့အများဆုံးကြာတယ်။အများဆုံးပြတော့နာရီပိုင်းအတွင်းတော့ပြီးတတ်ပါတယ်။အမြဲတော့လည်းမဟုတ်။ဒီမှာမေးစရာရှိတာအာ match ဘယ်လိုဖြစ်မလဲ။ဘာလို့ match နေရာပို့ပြီးတော့သူများတဲ့ဆိုင်ပို့ယုံရတာပေါ့နော်။အခုကတော့လုံးဝတေးကြတယ် match သူများတဲ့ဆိုင်ပို့ယုံရတယ်။ match ဆိုဒီလိုမျိုးလေးပြောအဝါရောင်လေးနဲ့ဒီမှာ star လေးတစ်ခုပါတယ်သူနာမည်အစုံလေးပါ။ star လာအဲ star ထင်တာပဲ။အဲ့တော့ merchant ဘယ်လိုဖြစ်မလဲဆိုတော့ဒီ P2P help center မှာเนาะအာ how to become merchant ဆိုပြီးရွေးလဲရတယ်ဟိုတနည်းကပြခဲ့တယ်ဟို profile မှာအောက်မှာလဲနှိပ်လို့ရဒီ merchant application ပေါ်ထဲမှာတော့ရှောက်ရပါမယ် merchant တယောက်က verify plus အောင်ရမယ် verify plus ကကျွန်တော်မြန်မာပြည်အတွက်ပေးမထတော့ customer service ကိုဆက်သွယ်ပြီးတော့တင်ရမှာပါပြီးရှင်အာဖုန်းနံပါတ်နဲ့ဒါတော့ဒါလူတိုင်းပြီးမှာပါပြီးရင်ဒီမှာ bill 1000เนาะတကောင်1000ဖြစ်သွားပြီမာချန်ဖြစ်ချင်းတထောင်ပေးထားမယ်မာချန်မဖြစ်မှာပဲအဲ့ဆိုမာချန်မလုံတော့မှာပဲတထောင်ပြန်ပေးမယ်အဲ့တဘောစဘောတင်ထားတဲ့တဘောပေါ့နော်ပြင်ပြီးသူပြီးအာ transition ကဘယ်လောက်ဖြစ်ရမလဲဆိုတော့300 to 1000 300ဆိုတာတနည်းကို10ချိန်အာတထောင်ကတနည်းကိုအချိန်30ကျော်တတော်ကိုများတယ်နော်ပြင်တော့ကိုက B2B နဲ့အလုံးလုံးပဲလူမလာလင်မာချန်ကရှောက်လို့အဆင်ပြေလိမ့်မယ်အဲ့ဒါလည်းရှောက်တိုင်းလည်းရမှာမဟုတ်ဘူးသူက review လုပ်မှာပေါ့နော်ဆိုရင်အဲ့လိုမျိုးရှောက်လို့ရတယ်ပြီးမာချန်ဖြစ်သွားပြီဆိုရင်တော့ကိုကအမ်ဒီမှာပေါ့နော်ဟိုဟာအာ verify badge ဒီ tick လေးရမယ်ပြီးရင် customer support ကလည်းကိုတို့အမြဲတမ်းနေပါရှိနေအမြဲဆက်သွယ်လို့လွယ်နော်ပြီးမာချန်ပေါ်တော့တစ်ခုတက်တက်လေးရအောင်မယ်အဲ့ဒီလည်းနှစ်ခုလာမသိတင်လို့ရတယ်ပြီးပတ်စံလည်းအမောင်းပို့ပြီးတော့မြန်မြန်ထားလို့ရတယ်မာချန်ဒီရဲ့ဟိုဟာတော့တော်တော်ကောင်းပါတယ်အာ P2P 3နေရင်ဘာတွေတတိထားရမလဲဆော့ဆော့ကျွန်တော်ပြောခဲ့တဲ့အထက်မှာတော်တော်များများပါဝါပြီးအဲ့ဒါတွေကတော့အာအဲ့ဆိုတော့ပြောရရင်ပေါ့အဓိကကိုကိုကိုပတ်စံလာပေးပြီးတော့ scam မခံရဘူးအဓိကပဲပြီးရင်ကျန်တာတွေကတော့လုံရင်တုံးရင်တုံးရင်ဖြည်းဖြည်းချင်းတော့နားလေတော့မှာပါအဲတအားကြီးမခတ်ပါဘူး B2B ကတုံးရင်တုံးရင်ကျွမ်းလာမှာပါโอเคအဲ့ဆိုတော့မေးခွန်းလေးတွေရှိအာဖြည့်ပေးပါမယ်โอเคမေးခွန်းမရှိဘူးဆိုရင်တော့အာမေတူပြနေတော့မေခေါ်တစ်ခုတက်လာအဲ့ခဏနေခဏနေရှင် USDT ဝယ်ပြီး BTC ပြောင်းတာဆိုတော့ USDT ဝယ်ပြီး BTC ပြောင်းတာကနောက်လာမယ့်သင်ခန်းစာမှာပါမယ်ဆိုတော့အဲ့ကြမှာပဲအဲ့ဒါဖြည့်လိုက်တော့မယ်အခုတော့အပေါ်ရန်ဖြည့်ရရင်တော့ convert ကိုတုံးပြီးပြောင်းလို့ရတယ်အာ CPI အကြောင်းခဏနေဆွေးနွေးရအောင်เนาะ CPI အကြောင်းကိုဆိုတော့အခုဟာဒီသင်တန်းကိုအပြီးတက်လိုက်လို့ရအောင်ဒီအားလေးပြလိုက်ပါမယ်เนาะဆိုတော့ဒီစကန်လုပ်လို့ရတယ်ဒီ QR code ကိုစကန်လုပ်ရင်ကိုမေးခွန်းဖြေရမယ်နေရာကိုရောက်သွားမယ်ဆိုတော့ဒီမေးခွန်းဖြေရမယ်ဟာကိုကျွန်တော်နောက်5မိနစ်ဖွင့်ထားပါမယ်ဘာလို့မေးခွန်း8ခုပဲရှိတယ်မေးခွန်း8ခုကိုဖြေပါဖြေလို့ဒီအားဖြေပြီးသွားတဲ့လူကဒီဟိုဟာရပါမယ်เนาะ give crypto box ရပါလိမ့်မယ်ပြီးရင် student ID ပေါ့เนาะဒီသင်တန်းအတွက် student ID မရှိသေးတဲ့လူတွေက thread id link ကိုကျွန်တော်ဒီ announcement ထဲမှာရှာကြည့်လိုက်ပါတော့အဲ့မှာဖြည့်ပါ form ဖြည့်လိုက်ဩဘာမှမလုပ်เนาะ Binance ရှိသေးတာလည်းမလုပ်မရှိဘူးဖြည့်လို့ရတယ် Telegram name နဲ့ email နဲ့ဖြည့်လိုက် thread id တခုရလိမ့်မယ်เนาะအဲ့ thread id ရရင်အဲ့ thread id ကိုသုံးပြီးတော့ဒီသင်တန်းအတွက်ကောနောက်ပါလာလာပေါ့เนาะနောက်အဲ့ဟာဒီအတွက်ပါအဲသုံးလို့ရတယ်เนาะအဲ့တော့ကိုရဲ့ဒီဟိုပေါ့ main crypto community id လေးလို့ဖြစ်သွားမှာပေါ့เนาะဆိုရင်အဲ့မှာအခုအဲဒီ link ကနေတွားပြီးတော့ကိုယ့်ရဲ့ student ID တွေကိုကြည့်လို့ရပါတယ်မသိသေးတဲ့လူတွေကသိတဲ့လူတွေကတန်းဖြည့်လို့ရတယ်เนาะအခုပေးထားတဲ့ QR code ကို scan လိုက်ပါ scan လိုက်ပြီးတော့ပေးထားတဲ့မေးခွန်းဖြည့်လိုက်ပါနောက်ထပ်အချိန်ဆိုအခု52ခုနှစ်เนาะ52ခုနှစ်ဆိုတော့5မိနစ်ဆို52အထိကျွန်တော်စောင့်ထားပေးပါမယ်
ไอ้อภิภิภิไปตัวเองบ็อกซ์ก็คลีนบ่มันไม่จ๋าเนี่ยเนาะบึ้งมาเลยบ็อกซ์มาคลีนไปเนี่ยอภิดิไปผีนี่จ๋าสออภิภิไปตัวเองอภิมาบ็อกซ์ก็ตุ่ยบาเลยมั้ยตรีมทามอยู่ล่ะไอ้อภิเลี้ยอนาคมากုတ်เลี้ยไปအခုဘယ်သူမှ boss ကိုမ claim သေးလို့ပါဖြေးတယ်လို့က21ယောက်ရှိသွားတယ်။အဲအမှတ်ပြရတဲ့လူက9ယောက်တောင်ရှိသွားတယ်။ဒါပေမဲ့ဘယ်သူမှ boss ကိုစပြီးမ claim သေးဘူး။ဘယ်နာမှာ claim အောင်လဲဆရာ။ဆိုအဖြေဖြေးပြီးသွားရင်အဖြေရဲ့နောက်မှာကိုအဖြေမှန်လိုက်တော့နံပါတ်ဥမာထား question 1ကိုအဖြေမှန်တယ်ဆိုရင် question 1အတွက်အဲကနအဲ alphabet တစ်လုံးရမယ်။question 2အပြင်မှန်နေဆိုရင် question 2အတွက် alphabet 3လုံးရမယ်ဆိုတော့ question 6ခုရှိရလေဆိုတော့1ကနေ6အထိအားလုံးဖြည့်ပြီးသွားလို့ရှိရင် alphabet 6လုံးရမယ်အဲ6လုံးအပြင်မှန်တဲ့ alphabet 6လုံးကအဲကုတ်ပါ box ကကုတ်တတိထားမိမယ်လို့ထင်နေမသိလိုက်ချောင်ကိစ္စမရှိနော်ခဏနေဟွာအဲ review အပြင်ဒီ review လုပ်ရင်တော့တည်သွားမှာပါအဲမတွေ့လိုက်လည်းစိတ်မပူပါနဲ့အော်မောစတီဗန်ကင်းကရောက်ပါပြီသူပထမဆုံးစပြီးကလေးလေးအဲ့တော့ ABCD ရမတူဘူးလို့ကြည်နေပါလေဆိုဟုတ်တယ်ဟုတ်တယ်ကြောင်းကြောင်းနေအဲ့ ABCD ရဲ့အနောက်ဆုံးကအော် view score ကိုနှိပ်လိုက်ရင်ရပါတယ်တဲ့စတီဗန်ကင်းကအော် okay အော်9ယောက်တော့ရောက်လာပြီ1 2 3 4 5 9ယောက်တော့စကလေး view score ကိုနှိပ်ပြီးတော့ပြန်ကြည့်ဟုတ်တယ်အပြေမှန်နေပြပေးပါလိမ့်မယ်အခုမှားလဲကိစ္စမရှိဘူးเนาะ box code ကိုအမှန်ဖြစ်အောင်ကြည့်လို့ရတယ်ပြောချင်တာအမှန်ပေးဟာလဲဆိုတာတိတယ်ဗောနော view score ဆိုတာနှိပ်လိုက်ဟုတ်ပါကျွန်တော် student id နဲ့ပတ်သက်ပြောတော့ငါနည်းနည်းတိတ်မကြားလိုက်လို့အဲ့တစ်ချက်ပြန်ပြောပေးလို့ရလားအော်ရရအဲ့ student id ကဟိုအထဲမှာဖြည့်လိုက်နော်အာဒီအခု group ထဲမှာ general ထဲမှာကျွန်တော်ပေးထားတဲ့ link ရှိရလေအဲ့ link ကနေ student id ကိုဖြည့်လိုက်ဖြည့်ရင်အဲ့အောက်မှာနောက်ထပ် link တစ်ခုပါတယ်နော်ဖြည့်စီရပဲလို့လားအဖြည့်ပြီးသွားရင်အဲ့အောက်က link မှာကို student id ဘာရရဆိုတာပြန်ကြည့်လို့ရတယ်အဲ့ပြီးရင်အဲ့ student id ကနောက်လဲအဲ့ဒါပဲသုံးမှာပေါ့နော်အဲ့လိုပြောတာဆိုတော့ event တွေဘာကြီးလုပ်ရင်လဲအဲ့အဲ့ဒါ student id မဟုတ်ဘူးနော်ကိုယ့်ဘယ်လိုပြောလဲ MCM community id လို့ဖြစ်သွားမှာဆိုတော့အဲ့ဒါလေးသုံးပြီးတော့ဟိုလိုရရလို့ပြောတာအဲ့ link တွေတွေ့လားအဲ့ link ကဒီ general ထဲမှာလေ general ထဲမှာအော် sorry announcement မှာဆိုလဲရှိ announcement မှာ announcement မှာဆိုလဲအော်ဒီအပေါ်လေးနည်းနည်းတက်လိုက်တာ ਨੇ အဲ့မှာကြောင်းပြောကြီးညာထားတဲ့ link နေရှိတယ်။ Okay ကျွန်တော် share လို့ရပါပါပြီ။ line နဲ့ပြန်ကောင်းပါ යි ။ဟိုကမအရင်ဖြည့်လို့မရဘူးလား။မိုင်းမလေးရတယ် view score ကိုနှိပ်လိုက်အမှန်ပြရတယ်။အခုလည်းခဏအခုကျွန်တော်ဟိုအားလည်းပြပေးဦးမယ်။ဒီမှာအဖြေမှန်နေလည်းပြပေးဦးမယ်အဲ့တော့စိတ်မပူနဲ့။ဟိုကလိန်ကလိန်လို့မရဘူးလား။ဟာကလိန်နာလားကလိန်နာအယောက်30ပြည့်ဝရင်မရဘူး။ပြည့်ဝလား။မလေးကလိန်လို့ရနော်။မလေးကလိန်လို့ရမလေးကလိန်ရမားနေလို့မန်နေလို့ကိန်းရပါတယ်โอเคဆိုတော့ပထမဆုံးဟိုပါတော့ပထမဆုံးအဖြေပေါ့နော်ခရစ်ပတိုရောင်းရင်တတိထားမယ်အရေးကြီးတဲ့ check ကအာဒီငွေဝင်လာတဲ့ account name နဲ့ Binance account name တူဖို့အရေးကြီးပါတယ်တဲ့နော်ဆက်သွားပြလဲပြောသားပြီးတယ်အဲ့တော့ J ပေါ့ပထမဆုံးဒီ alphabet က J ပါပြီးရင်ဒုတိယဟာခဏမြုပ်ပေးထားပါဦးနော်ဟိုစကားမပြောသေးတဲ့သူဆိုရင်လေအဲ background အတန်လေးဝင်နေလို့ပါကျွန်တော်မြူပေးလိုက်မယ်เนาะโอเคဆိုတော့ဒီမှာအခဏလေးမြူပြီးတော့အန်โอเคရပြီအဲ့ဆိုရင်အန်မြူလုပ်ပြီးစကားပြောလို့ရပါတယ်အာဒီမှာ crypto မှာတဲ့ပတ်စံဘယ်လောက်ရင်းနှီးမြုပ်နှံတင်လဲဆိုတော့ကိုဆုံးရှုံးခံနိုင်တဲ့ပမာဏကိုပဲဒီမှာရင်းနှီးမြုပ်နှံတင်ပါတယ်ဆိုတော့ဒါ B ပေါ့เนาะဆိုတော့ဒုတိယစကားလုံးက B ပါပြီးဒီမှာ fully diluted market cap ဒါတော့မနေ့ကသင်ခန်းစာဖြစ်သွားမှာเนาะဒီနေ့ဟာမဟုတ်ဘူးဆိုတော့ဘယ်လိုလဲဆိုရင် maximum supply ကို price နဲ့မြောက်တာဆိုတော့တတိယစကလုံးက x ပါပြီးရင် main crypto community ကနေဘာတွေလေးလာလို့ရလဲဆိုတော့ဒီအပေါ်ကเนาะဒီတစ်ခုချင်းစီမဟုတ်ဘူးရှိသမျှဟာအကုန်လုံးလေးလာလို့ရတယ်အဲ့ဒါနောက်ဆုံးဟာအဖြေမှန်ကဒီနံပါတ်၄ခုမြောက်က k ပါပြီးရင် Binance wallet ကိုလည်း P2P နဲ့ဘယ်လိုသုံးလဲဆိုရင်ဒီမှာဆက်သွားလဲပြောပါနော် P2P wallet မဟုတ်ဘူးလို့ margin ဒီအပေါ်ဟာကြီးလည်းမဟုတ်ပါဘူး funding wallet တစ်ခုပဲရှိရဲဆိုတော့အဖြေမှန်ကအောက်ဆုံးကဆိုစကလုံးကတီးနော်စကလုံးကတီးပြီးသွားရင်အဲ P2P မှာ appear ဘယ်လိုဖွင့်ရလဲဆိုရင် aura အောက်ကစကားပြောရဲဟောတဲ့ appear တော့မဟုတ် report နော် aura အောက်ကစကားပြောရဲဟာအဲ့ဒါကိုသွားနှိပ်ရမယ်အဲဆိုတီးဟာအဖြစ်မှန် L ပ
ပြီးရှင်အာပြီးတူမှာအရောင်းဝယ်လုပ်တဲ့ခါတဲ့ Binance account နာမည်နဲ့ပေးမဲ့ကောင်တွေဘာလို့ဘာဖြစ်လို့တူဖို့လိုရလဲဆိုရင်เนาะဟောနာမည်တူမှလူတယောက်ထဲကအသုံးပြုနေကြောင်းသိကြလို့เนาะအဲ့ဒါလည်းမှန်တယ်အောက်ကဟာလည်းမှန်တယ်နာမည်မတူရင်လူလိန်ကခိုးထားတဲ့ account တွေကနေလွှဲတာလွှဲလို့ရတာဖြစ်နိုင်တယ်เนาะဖြစ်နေရလို့တော့ပြောရမှာမဟုတ်တာဖြစ်နိုင်တယ်အဲ့နာမည်မတူတာကိုလက်ခံလိုက်ပြီးတော့နောက်ဆက်တွဲပြည်ထောင်စုတိုင်အရန်ဖြည့်ရှင်းရခက်တယ်လူစီမြန်မာပြည်မှာဘာမှလည်းလုပ်လို့မရအောင်ရဲလဲတော့တိုင်လို့မရအောင်ပြီးရင် P2P မှာပြည်ထောင်စုတိုင်ရင်အတယောက်တည်းသုံးနေရဆိုပြီးတော့ဟိုဘယ်လိုပြောမလဲအလွယ်တကူဟိုတက်တင်ပြလို့ရတာနာမည်တူရင်ဒါတယောက်တည်းပေါ့နော်ဘယ်လိုလို့တခိုးကမှထားပါတော့သူများအကောင့်ကိုသွားခိုးပြီးအဲ့အခိုးခံလူနာမည်နဲ့သူ့နာမည်သူနိုင်ပါမလဲနော်ချမ်းသာအရန်နေတာပေါ့အဲ့ပြီးနိုင်ငံခြားစကမ်မာတွေကလည်းအဲ့ KBZ Pay တွေကိုဟက်ပြီးတော့အဲ့မှာ P2P မှာ USD လောက်ဝယ်ဆိုတော့အကုန်လုံးမှန်တယ်เนาะဆိုတော့အောက်ဆုံးကဟာဆိုတော့ key ပြီးရင် market cap ကိုဘယ်လိုတွေ့ရလဲဆိုတော့အပေါ်ကမေးခဲ့တာ fully diluted market cap ဒီကောင်က euro market cap မဟုတ် euro market cap ဆိုရင်တော့ circulating supply ကိုမြောက်တာတော်တော်များများမှားကြသေးတယ်เนาะအဲ့ဒါလေးတစ်ချက်တိထားပါတိထားရင်ကိုယ့်အတွက်ပို့ပြီးတော့အကျိုးရှိပါတယ်အခုတော့အဖြေပြီးသွားပြီဆိုတော့တိသွားလောက်ပြီးထင်ပါတယ်နောက်ဆုံးစလုံးက fee ပါဆိုတော့ဒီတစ်ခုချင်းစီကိုเนาะဒီအဖြေမှန်တစ်ခုချင်းစီကိုပေါင်းပြီးတော့ကုတ်လုံးလိုက်လို့ရတယ်အဲ့ဒါရှစ်လုံးရမယ်ရှစ်လုံးကို crypto box ထဲမှာထည့်လိုက်ရင်reward ရမှာပါအခုတော့ပြည့်သွားပြီထင်တယ်ဟုတ်တယ်အကုန်လုံး claim ပြီးသွားပြီเนาะ okay ဗျာကျေးဇူးအများကြီးတင်ပါတယ်ဒီနေ့တင်နန်းကတော့ဒီလောက်ပါပဲမနေ့ပြန်sorry မနေ့ပြန်တော့တင်နန်းမရှိသေးဘူးเนาะတင်နန်းရှိရဲ့ရက်ကိုကျွန်တော်ပြန်ပြီးတော့ကြီးညာပေးပါမယ်ပြီးတော့ဟွာပေါ့เนาะကျွန်တော်ဒီအခု market အကြောင်းဆိုတော့ CPI အကြောင်းလေးကိုကျွန်တော်နည်းနည်းလေးပြောချင်ပါတယ်